ဒီခေတ်မှာဇန်နီကိုရှုလို့မရနိုင်ဘူးဘုရားဟောတဲ့ယုတ်ဒီနန္ဒီကိုရှုလို့မရနိုင်ဘူးအတိတ်နာဂတ်ကိုအတိတ်ဒီဖြစ်ခဲ့ပြီးဖြစ်တယ်မရှိတော့ဘူးမရှိတာဘယ်လိုရှုမလဲအနာဂတ်ကမဖြစ်သေးဘူးမဖြစ်တာဘယ်လိုရှုမလဲစသဖြင့်ဒီလိုတန်တရားတွေရှိကြတယ်ဒါဘာပြောရလဲလို့ပြီးတော့ဓာတရားရောနေဖို့ဓာဆိုတဲ့စွန့်အင်ဘုရားဟောတရားဒေသနာတော်အပေါ်နဲ့ယုံကြည်ချက်စွန့်အင်တွေရောနေနေတာနော်အဲ့ဒီလိုရောနေနေတဲ့စိတ်ကမိမိဒီလိုရောနေသွားတဲ့စိတ်အစဉ်ဒီနိဗ္ဗာန်သွားတဲ့လမ်းကြောင်းဘောကနေဘေးကိုချော်ကျသွားတာမဟုတ်ဘူးလားဟုတ်နေတယ်ဘာဖြစ်လို့လဲဘုရားရှင်ကမဂ္ဂင်7ပါးဟောထားတဲ့နိဗ္ဗာန်သွားရလမ်းကြောင်းသမ္မာတတိသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုသမာဓိမဂ္ဂင်3ပါးသမ္မာဝါစာသမ္မာကမ္မဋ္ဌသမ္မာဇီဝဆိုပြီးသီလမဂ္ဂင်3ပါးသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုပြီးသမာဓိမဂ္ဂင်3ပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဆိုပြီးတော့ပညာမဂ္ဂင်က2ပါးပေါင်းလိုက်တော့မဂ္ဂင်ဘယ်နှပါးလဲ7ပါးမဂ္ဂင်7ပါးကျင့်ခြင်းကိုကျင့်မှနိဗ္ဗာန်ရမယ်လို့ဟောထားတယ်ဟောထားတဲ့အတွက်သမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုပါဝင်နေပါတယ်နော်ပြီးတော့ဒီသမာဓိကျင့်ခြင်းကိုလည်းကျင့်လို့မရဘူးသမ္မာဒိဋ္ဌိအရဒုက္ခသစ္စာသိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိခဏခဏပြောနေတာဒုက္ခသစ္စာအမြင်ရနေတဲ့ဒီဥပါဒနဲ့ခန္ဓာ၅ပါးလည်းရှိလို့မရဘူးသမုဒိယသစ္စာသိတဲ့ဉာဏ်လည်းသမ္မာဒိဋ္ဌိကြောင့်ကျိုးစပိစ္ဆာသမုပ္ပါသဘောတရားလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတွေလည်းရှိလို့မရနိုင်ဘူးဘာဖြစ်လို့လဲအတိတ်နာဂတ်ကိုရှိမရဘူးလို့လက်ခံထားတာဟုတ်လက်ခံထားတဲ့အတွက်ကြောင့်အတိတ်အကြောင်းကြောင့်ပိဿုပန်အကျိုးဖြစ်ပုံပိဿုပန်အကြောင်းကြောင့်အနာဂတ်အကျိုးဖြစ်ပုံသိနိုင်ဦးမလားမသိနိုင်မသိနိုင်တဲ့အတွက်ကြောင့်သူကသမ္မာဒိဋ္ဌိဆိုတဲ့မဂ္ဂင်နဲ့လည်းပြည့်စုံသေးလားမပြည့်စုံဘူးသမ္မာဒိဋ္ဌိမှမပြည့်စုံရင်သမ္မာသင်္ကပ္ပမဂ္ဂင်ကိုပြည့်စုံအောင်မလားမပြည့်စုံဘူးဒီတော့သမ္မာဝါယာမသမ္မာတတိသမ္မာသမာဓိခေါ်တဲ့မဂ္ဂင်တွေကလည်းမပြည့်စုံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပနဲ့လည်းမပြည့်စုံတော့မဂ္ဂင်ကဖြစ်ကောင်းဖြစ်နိုင်ပေါ့သမ္မာဝါစာသမ္မာကမ္မဋ္ဌသမ္မာအာဇီဝခေါ်တဲ့သီလမဂ္ဂင်3ပါးပဲရှိတော့အဲ့ဒီမဂ္ဂင်3ပါးနဲ့လည်းနိဗ္ဗာန်သွားလို့ရမလားမရဒါဟာနိဗ္ဗာန်သွားတဲ့လမ်းကြောင်းပေါ်မှာဘေးကိုတိမ့်ဆောင်ပြီးတော့ကျသွားတာအဲ့ဒီတော့ဒီတရားဆိုတဲ့စွန့်အင်ကြီးကတရားဆိုတဲ့ဒီတရားတစ်ခုကဘိုလ်လိုလည်းခေါ်ပါတယ်အတူတူပဲစွန့်အားခွန်အားကြီးပဲဒီခွန်အားကြီးကမိမိရဲ့စိတ်အစဉ်ကိုသို့မဟုတ်ယောဂီတော်ကောင်းရဲ့ယုံနာတန်တအစဉ်ကိုနိဗ္ဗာန်သွားနေတယ်ဆိုရင်ထိုနိဗ္ဗာန်ဆိုတဲ့လမ်းကြောင်းပေါ်ကနေဘေးကိုတိမ့်ဆောင်ကြမတော့အောင်သူကထိမ့်ချုပ်ထားနိုင်တဲ့စွမ်းအားရှိတယ်အဲ့ဒီထိမ့်ချုပ်နိုင်တဲ့စွမ်းအင်ကိုဣန္ဒြေလို့ခေါ်ပါတယ်နော်အဲ့တော့အဲ့ဣန္ဒြေ၅ပါးထဲမှာသရာဆိုတဲ့စွမ်းအင်တစ်ခုလည်းပါပါတယ်ဒီတော့ယုံကြည်ချက်ခင်မြဲဖို့လိုပါတယ်ရှိရင်ရကိုရရမယ်ဘုရားကရလို့ဟောတော်တာပဲဆိုပြီးဘုရားအပေါ်မှာယုံကြည်ရမယ်ဘုရားဟောတဲ့တရားအပေါ်မှာတော့ယုံကြည်ရမယ်ဘုန်းကြီးပေါ်မယုံကြည်တာဘာမှမဖြစ်ဘူးယောဂီတွေအတွက်ဘာမှသိခဲ့မှုမရှိနိုင်ဘူးနော်တရားဟောနေတဲ့ခုဘုန်းကြီးအပေါ်မှာမယုံကြည်လို့တရားကြီးတွေဒီမကြီးတွေမှာဘာမှမသိခဲ့နိုင်ပါဘူးဒါပေမဲ့ဘုရားဟောတဲ့တရားအပေါ်မှာမယုံကြည်ဘူးသို့ဟုတ်ဘုရားဟောတဲ့တရားအပေါ်မှာမယုံကြည်ရင်ဘုရားကလည်းမယုံကြည်ရကြတဲ့သဘောမရှိဘူးလားရှိတယ်ဘုရားလည်းမယုံကြည်ဘူးဘုရားဟောတဲ့တရားလည်းမယုံကြည်ဘူးဆိုရင်တော့မယုံကြည်တယ်ဆိုတာကရှုလို့မရနိုင်ဘူးလို့လက်ခံထားတဲ့သဘောပြောတာပါနော်အဲ့ဒီလိုမယုံကြည်ဘူးဆိုလို့ရှိရင်တော့သူ့မှာတရားဆိုတဲ့စွမ်းအင်ရော့မသွားဘူးလားရော့သွားပြီတရားတရားဆိုတဲ့စွမ်းအင်ကြီးမိမိမှာအပြည့်အဝရှိဖို့လိုပါတယ်နော်ယုံကြည်ချက်ရှိဖို့လိုတယ်ဒီသီလကျင့်စဉ်ကျင့်မှဒီသမာဓိကျင့်စဉ်ကိုလက်တွေ့ကျင့်မှဒီပညာကျင့်စဉ်တွေလက်တွေ့ကျင့်မှဒီနိဗ္ဗာန်ဆိုတာရမယ်လို့ဒီလိုယုံကြည်ချက်ခံမြဲဖို့ရှိဖို့လိုအပ်ပါတယ်နော်တရားဝရိယနောက်တစ်ခုဒီဝရိယကလည်းစိတ်ကိုထိန်းချုပ်ထားနိုင်တဲ့စွမ်းအင်ရှိတယ်ဒကာကြီးတွေဒကာမကြီးတွေလက်တွေ့တရားထိုင်နေတယ်ဒီဝိတ္တပြက်လောက်မှစိတ်ကိုရှော့ချကြည့်လိုက်ပါလားသမာဓိချက်ချင်းပြတ်သွားတာပဲစိတ်ကြီးထွက်သွားတာပဲတရားအထုတ်နေရင်ပြင်းတဲ့စိတ်ကလေးဝင်လာကြည့်ပါလားသမာဓိတွေချက်ချင်းရှော့ချသွားတယ်ဝရိယနဲ့ဒီပြင်းရင်ဖို့ပဲထိတ်တိုက်ဆန့်ကျင်ဘက်တွေပဲအဲ့တော့ဒီဝရိယဆိုတဲ့စိတ်အစဉ်ကငါရဲ့သမာဓိပိုင်းမှာဖြစ်ခဲ့ရင်ပေါ့နော်သမာဓိပိုင်းသမာဓိထွန်းတော်နေတဲ့ယောဂီဖြစ်ခဲ့ရင်လေဟိုမှာအာနာပါနရှုတယ်ဆိုရင်ဒီဝင်လေထွက်လေအာယုံလေးကိုငါသိအောင်ကြိုးစားအထုတ်နေမယ်ဒီဝင်လေထွက်လေအာယုံကနေငါရဲ့စိတ်ကိုပြင်ပရောက်မှသွားစီရအောင်ငါထိန်းချုပ်မယ်ဆိုတဲ့ကြိုးစားအထုတ်မှုလုံးလဝရိယရှိဖို့လိုအပ်တယ်
Gay Dagamatan Dajiliva go to the Gamas, the Dajiliva, Bimbet, Ionigo, Gaya, Yamada Onga, Josa Antome, so the Dilona Uria Mu, Shia. Ari Lona Uriaga, Duello Mirror. Mafi body the Agudorego Mafi O, Fibobi the Agudorego Bene O, Mafi body the good Odiadigo Fibola O, Fibobi the good Odiadigo Dova on Josa Atom Chim, the Aturuga, no? Raja Uzuno di Waria Sure, so he need to go Shibo Lori. He saw Yangale Josa Anton the Lona Wariaga, Yaga Jodrobo, Yo Junze, a Ye Junze, a John Junze, a Da Adori, a Gon Kancho Gobadi, Yajaroya, Lona Waria, a Miodomiroya, Lona Waria, Yanin, Yan Mangay, and Nago, Garoma, Masoku, Sobi. He loved Bintane, Lona Waria, Sia. Sanamuna Jibo, you know, Yasovia. The Zola Vini, Sujaba, Madre, no, Yapito Mumeni. Yerana Balinda might be very big out my Telebi. Teleda Jingama Veloditan. Now, Piam, Mapi, Majin, Yamanga, Veroma, Matabu, but no Gija, Luna Waria. So, no. To go my little Eddie to Tangiva. Huh? The Gaidio. Yalova, Josa, Piano, didn't no? The Yalua, Maya in the game of time. Hold on. I didn't know that Jim Tanded, Luna Waria. Say a single tingle turning and swine Mashula, she. Yajim Yolin down that needed that minute, Uda Tade, Rada Mania, Punyango, Ya or Mimi as a single tingle, 9 days swine in Shula, she needed the check. Tada, Waria, not a good, the Tadi Agawam. The Ado de Yogi Boga, the Didi Agawam and Lomiro, Kayanuba, another Divatan, Urinanuba, another Divatan, Sidanuba, another Divatan, Tamanuba, another different, so that these different live up Bomyara. No? I love Bomyare, a Baima, Kayanuba, another different Baima. Tanta beyond it a rainbow. Anabanado, those are the Gota Dolo. Zango Yazi, named it. Randomadi, Trombone, Senate, the Mata Vainilla, Mabula, Panilla. You know, maybe got the Mata Vain, the Mata Ayambama, Taka, Mimi, the illegal, don't that neighbor loaded. And it don't that the Dima, Wariaga, Naga, Abbey Tobango, loaded. Yonji Radiadiga, Abbey Tobantabo, loaded. And you know, Mimi Roga, the Mata Vain, we were the Vain figure resolution, eh? You didn't need the Anjuza Atoko, don't la Waria, loaded. You didn't go Shulo Yavare, so that Yonji Jetty, a view of Chilibo, Lure. The Yona, so that I am born at Mimi, the Dili Canibo, Lure. Yona, I am got from my data, don't that need it, the D. No? Maya need it, the D, Chibo Lure. The Matavina, the Matana Mabo. We bought a Vaimala, we bought an Amelo, Coso at the Yona Damat. A John Diani, the Yona Damat, the Caradiari. You think I don't make Iron Bogan, the Vego, maybe a single day song, Mado, teacher Tatan, Swan in the Dima, she, the Uriama, she, the Dradiama, she. Not a good, the D, the Madi, not a good, the Dibiro, the Madi, no? The Madi got the Matavan chicken, the Matanyani, 20 the Maribo. We bought an Vain chicken, we bought an Yanni, she 20 the Mariba. You know, the Matavima Mimiga, Anabana Swing, Anabana Brivaga, Namigo, Totin D, Nede, Nyango, Totin D Mugo, Nyalo Cover, Zana Damadiki. Eri, Anabana Brivaga, Namitra, Longilida Varga, Namiba. Inamigo, Totin D, Nede, Nyango Balocole, Namadiki, Badamadiki, Zana Damadiki. Babilo Totin D, Yole, see again the Anabana Gamata, Amado Kinga, Dinamino Gumibudra, Amimbu. The Galedas any day of Yaho a day, Jinja Jogo Bamia Atolede, a Chinkajama, the Alongilin Dabani, the Anabana Brivaga, no magic would what way. Really, a Chinkajaro. Shirunga, Madibuba, Guma, Totin be did a thing. Tago, Nyalo cover, no? Pempobi, Davin, alone and send Mammy Bao. We bought another Damadilla, I said, Mammy and Debulo, Suluraba, no? Erigani said the same delay that Chinkajaro. Mimiroga, Yode go to 20, Nani go to 20. Yogala lady go Mimi, Yogala to go to Kumabri, our Dizo, Waya Sativi, Yode go to 20.
ရှင်းခင်ကမရှိခင်ကမသိသေးဘူးခုမှသိတဲ့အတွက်ဒါကထွတ်ထွင်းသိတယ်လို့ခေါ်ရနော်အဲ့ဒီလိုသိရှိနိုင်ရေးပေါ့နာနေသိရှိနိုင်ရေးအကြောင်းတရားအကျိုးတရားတွေကိုသိရှိနိုင်ရေးအတွက်ဘာလို့တလဲဒီသမာဓိရဲ့စွမ်းအင်လိုအပ်တယ်ဘုရားရှင်ကိုယ်တော်တိုင်ကလည်းသမာဓိဘိက္ခွေဘဝိတသမာဟိတောဘိက္ခွေဘိက္ခုယထာဘုဒ္ဓံပဇာနာတိစသည်ဖြင့်သမာဓိဟုတ်တိုင်းမှဆိုသိတဲ့ယထာဘုဒ္ဓဉာဏ်အမြင်ရရှိအတွက်သမာဓိထုံပါဆိုပြီးဒီဖန်မြတ်စွာထက်ခါတိုက်တွန်းထားတယ်မဂ္ဂင်ရှင်ပါတယ်မှာလည်းသမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုဆက်သွင်းပြီးဟောထားပါတယ်အဲ့တော့ဒီသမာဓိကသမထဘိုင်းမှာဖြစ်ခဲ့ရင်လည်းခုနကမိမိကအာနာပါနရှိရင်အာနာပါနပရိပါကနမိတ်ဓာတ်ကိုရှုနေကြရင်ဒါလေးပါဆိုတဲ့အာယုအဲ့ဒီအာယုနမိတ်ကနေမိမိရဲ့စိတ်အစဉ်ကိုဘင်းကိုတင်းစောက်ပြီးကြမတော့အောင်ထိချုပ်ထားနိုင်တဲ့စွမ်းအင်ရှိတယ်ဝိပဿနာပိုင်းဖြစ်ခဲ့ရင်လည်းယုံနာကြောင်းကျိုးသင်္ခါရတရားလို့ခေါ်ဆိုအပ်တဲ့သင်္ခါရနမိတ်အာယုမှတနည်းပြောရင်တော့သင်္ခါရတရားတို့ရဲ့အနိစ္စအချင်းဟာသို့မဟုတ်ဒုက္ခအချင်းဟာသို့မဟုတ်အနတ္တအချင်းဟာဆိုတဲ့ဒီအချင်းဟာအာယုမှမိမိရဲ့စိတ်အစဉ်ကိုဘင်းကိုတင်းစောက်ကြမတော့အောင်ထိချုပ်ထားနိုင်တဲ့စွမ်းအင်ဒီသမာဓိမှာရှိနေတယ်ဒီသမာဓိရှိတဲ့အတွက်ကြောင့်ဘာဖြစ်တယ်လဲသမထပိုင်းမှာလည်းသမထနမိတ်လို့ခေါ်ဆိုအပ်တဲ့အာနာပါနပရိပါကနမိတ်တို့လိုပရိပါကနမိတ်ကိုဟုတ်တိုင်းမှစွာထွတ်ထွင်းသိတယ်ဝိပဿနာပိုင်းမှာလည်းသင်္ခါရနမိတ်လို့ခေါ်ဆိုအပ်တဲ့အကြောင်းတရားနဲ့ကွာတော့ယုံနာဓမ္မသင်္ခါရတရားဒီရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုထွတ်ထွင်းသိအဲ့ဒီထွတ်ထွင်းသိမှုကဘာလဲပညာပဲအဲ့ဒီပညာဆိုတဲ့တရားဟာလဲနိဗ္ဗာန်ကိုသွားနေတဲ့သူတော်ကောင်းရဲ့ယုံနာတန်တာအစဉ်ကိုသို့မဟုတ်စိတ်အစဉ်ကိုနိဗ္ဗာန်သွားတဲ့လမ်းကြောင်းလို့ခေါ်ဆိုအပ်တဲ့မဂ္ဂင်ရှင်ပါလမ်းကြောင်းကြီးကလည်းဘင်းကိုတင်းဆောင်ကြမတော့အောင်ထိချုပ်ထားနိုင်တဲ့စွမ်းအားရှိတယ်ဒါကြောင့်သူ့ကိုအင်္ဂလိပ်လိုလည်းခေါ်တယ်အလွန်ကြီးကျယ်တဲ့စွမ်းအင်ကြီးဖြစ်ခြင်းကြောင့်ဘိုလ်လိုလည်းခေါ်ပါတယ်နော်ပေါင်းလိုက်တော့အင်္ဂလိပ်ဘယ်နှပါလဲ၅ပါးသဒ္ဒါဝရိယသတိသမာဓိပညာပေါင်းလိုက်တော့ဘယ်နှခုလဲ၅ပါးအမတန်ခွန်အားကြီးမားတဲ့စွမ်းအင်ကြီးတွေဖြစ်ခြင်းကြောင့်သူ့ကိုဘိုလ်၅ပါးလို့လည်းခေါ်တယ်သဒ္ဒါဘိုလ်ဝရိယဘိုလ်သတိဘိုလ်သမာဓိဘိုလ်ပညာဘိုလ်အမတန်ကြီးမားတဲ့ခွန်အားပါဘယ်လောက်ထိကြီးမားလဲတရားတယောက်ကိုနတ်ပြည်ရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအင်ရှိတယ်အပယ်လေးပါးမှာထုတ်ဆောင်ကယ်တင်ပေးနိုင်တဲ့စွမ်းအင်ရှိတယ်ဗြဟ္မပြည်ရောက်အောင်လည်းပို့ဆောင်ပေးနိုင်တဲ့စွမ်းအင်ရှိတယ်နိဗ္ဗာန်ရောက်အောင်လည်းပို့ဆောင်ပေးနိုင်တဲ့စွမ်းအင်ရှိတယ်ဒီတဲ့ကြီးမားတဲ့စွမ်းအားရှိအောင်မလားမရှိနိုင်ဘူးလောကမှာဒါသိအရေးကြီးတယ်ဒါကြောင့်ကမ္မဋ္ဌာန်းတရားအထုတ်တဲ့ပုဂ္ဂိုလ်တွေမှာတရားတရားရှိဖို့တော့သိအရေးကြီးပါတယ်ဒါနော်ဒါကြောင့်တချို့နေရာမှာတရားတရားကိုဘုရားရှင်ကလက်နဲ့တူတယ်ယရဏတွေကိုအမျိုးမျိုးတွေ့နေတဲ့ပုဂ္ဂိုလ်တယောက်ကလက်မရှိဒီယရဏကိုကောက်ယူလို့ရပါမလားမရဘူးဒါကြောင့်တရားကိုလက်နဲ့တူတယ်လို့လည်းသုံးတယ်တချို့နေရာမှာတရားကိုဗီဇမျိုးစိနဲ့တူတယ်ရဲချစိုက်ပျိုးစရာမျိုးစိမရှိခဲ့ရင်မိမိလိုလားတောင့်တနေတဲ့အသီးအပွင့်အပင်ရနိုင်ပါမလားမရဘူးမျိုးစိနဲ့တူတယ်လို့ဒီလိုလည်းသုံးတာဒီတော့တရားတရားဒီသိအရေးကြီးပါတယ်ဒီတရားတရားကဘာကိုယုံကြည်ရမယ်တရားတရားလဲလို့ပြီးတော့ဘုရားကိုယုံကြည်ရမှာပါဘုရားဟောတဲ့တရားကိုယုံကြည်ရမှာဘုရားဟောတဲ့တရားအတိုင်းကျင့်လို့အရိယာဖြစ်သွားတဲ့အရိယာယဟန်အရိယာသူတော်ကောင်းယဟန်တော်များကိုယုံကြည်ရမှာပါဘုဒ္ဓဇင်သံဃာကိုမယုံကြည်လို့ဘာမှမဖြစ်ဘူးဒီကမာကြီးတွေမှာဘာမှအကုသိုလ်လည်းမတိုးပါဘူးကိုမယုံကြည်တယ်ဘာမှမဖြစ်ဘူးဒါပေမဲ့ဘုရားကိုမယုံကြည်ဘူးဘုရားဟောတဲ့တရားအပေါ်မှာလည်းမယုံကြည်ဘူးဘုရားဟောတဲ့တရားအတိုင်းကျင့်လို့နိဗ္ဗာန်ကိုမျက်မှောက်ပြုတ်သွားတဲ့အရိယာသတော်ကောင်းတွေအပေါ်မှာလည်းမယုံကြည်ဘူးဆိုရင်တော့ဒကာကြီးတွေဒီမကြီးတွေနိဗ္ဗာန်ရဖို့ရအတွက်တော်တော်လေးဝေးသွားပြီဒီယုံကြည်ချက်ကလေးခိုင်မြဲဖို့သိလို့နော်ကဲသဒ္ဒါဝရိယတတိဓမ္မတိပညာဣန္ဒြေက၅ပါးကဲခုပြောပြတာတွေဘာတွေရှိသွားပြီလဲတတိပဋ္ဌာန်၄ပါးသမ္မပရံက၄ပါးဣတိပက၄ပါးဣန္ဒြေက၅ပါးဘောက၅ပါးနော်ကဲနောက်တစ်ခုမြတ်စွာဘုရားဘာဟောလဲမြတ်စွာဘုရားဘာတွေသိတယ်နော်မဟာတေဘုဇင်ကေပရိက္ခဏာတိတိမဟာပညာမဟာတေကြီးကျယ်မြင့်မြတ်ကောင်းသောဘုဇင်ကေဘုဇင်9ပါးမြတ်တရားတို့ကိုပရိက္ခဏာတိဉာဏ်ဖြင့်ပိုင်းခြားယူတတ်၏ဣတိတသမထို့ကြောင့်မဟာပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တော်မူပါ၏အမတန်ကြီးကျယ်မြင့်မြတ်တဲ့ဘုဇင်တရား9ပါးဘုဇင်ကဘောဓိအင်္ဂဘောဓိခေါ်တဲ့မဉ္ဇဉ်ရဲ့အစိတ်အပိုင်းအင်္ဂါရက်တွေနော်
ဒီတော့မဉ္ဇဉ်ရဖို့ရအကြောင်းတရားတွေလို့ဒီနေရာမှာဆိုလိုက်ရတယ်ဒါကတော့လောကီမဂ္ဂင်ပဲလောကီဘုဇင်တွေပဲလောကုတ္တရာဘုဇင်ကတော့အရိယာမက်ရဲ့အစိမ့်ပိုင်းအင်္ဂါတွေပဲဘောဓိခေါ်တဲ့အရိယာမက်ညာရဲ့အစိမ့်ပိုင်းအင်္ဂါရက်တွေပဲဒီတော့ဒီဘုဇင်တရားတွေကဘယ်နှပါးရှိလဲ9ပါးဓမ္မဝိဇ္ဇာတတိတံဘုဇင်ဓမ္မဝိဇ္ဇာတံဘုဇင်ဝိရိယတံဘုဇင်ပိဋိတံဘုဇင်ပတ္တိတံဘုဇင်သမာဓိတံဘုဇင်ဥပ္ပခတံဘုဇင်ဆိုပြီးဘုဇင်ဘယ်နှပါးရှိလဲ9ပါးဘုရားဘာသာဖြစ်ခဲ့ရင်ဒီလောက်တော့နားလည်ထားဖို့သိကောင်းတယ်နော်ဒါလေးတွေမှာအခြေခံနားမလဲရင်တရားနာရတာလည်းအရသာမရှိဘူးဘာတွေပြောနေမှလည်းမသိဘူးဒီလိုဖြစ်တဲ့အဲဒီတော့ဒီတတိတံဘောဇဉ်ဆိုတာကဘာလဲတတိရဲ့တရားအာယုန်တွေကိုအဖမှန်အထက်တဲ့ရှုပွားသုံးသပ်နေတာပဲတတိရဲ့တရားအာယုန်တွေကဘာတွေလဲကာယဝေဒနာစိတ်ဓာတ်ဓမ္မကာယဆိုတဲ့အတိုင်းမှာသမထလည်းပါတယ်ဝိပဿနာပိုင်းဝိပဿနာဉာဏ်ရဲ့အရှုခံအယုံဖြစ်တဲ့ယုံနာကြောင့်ကျိုးသင်္ခါရတရားတွေလည်းပါတယ်ကာယ ानु ပါဒနာတတိပဌာန်နော်ကာယ ानु ပါဒနာတတိပဌာန်အပိုင်းမှာပါဝင်နေတဲ့တတိဒါတတိတံဘောဇဉ်ပဲဝေဒနာ ानु ပါဒနာတတိပဌာန်မှာပါဝင်နေတဲ့တတိဟာလည်းတတိတံဘောဇဉ်စိတ် ानु ပါဒနာတတိပဌာန်မှာပွားနေတဲ့တတိဟာလည်းတတိတံဘောဇဉ်ဓမ္မ ानु ပါဒနာတတိပဌာန်ကိုပွားနေတဲ့တတိဟာလည်းတတိတံဘောဇဉ်ပဲနော်ဒီတော့ကာယဝေဒနာစိတ်ဓမ္မခေါ်တဲ့ယုံနာကြောင့်သင်္ခါရတရားတို့ကိုဝိပဿနာရှုပွားသုံးသပ်နေတဲ့တတိဒီဘာဘုဇင်လဲတတိတံဘုဇင်ပဲနော်သူကတတိကအမှတ်ရတာပဲဒါပြည့်နဲ့တတိယပရိခေတဝါပညာယအနုပတ္တိအခက္ခရမြတ်ကဒီလိုဖွင့်ထားတယ်တတိကမိမိရှုမဲ့အာယုံကိုလှမ်းပြီးသိသိတယ်လက်နဲ့တူးတယ်ပညာကအဖမှန်အထက်ထက်ရှုဒီတော့ဗရမ ्या လေးတစ်လုံးဆိုကြပါလို့လက်ဝါးပေါ်တင်ကြည့်လိုက်ဗရမ ्या လေးတစ်လုံးကိုကောက်ယူလိုက်တဲ့လက်နဲ့တတိနဲ့တူတယ်ကြည့်နေတဲ့မျက်လုံးနဲ့ပညာနဲ့တူတယ်အဓိပ္ပာယ်ချင်းမတူဘူးနော်အဲ့တော့လက်ကဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်ပြီးမယ်မျက်လုံးကတတိချာချာကောင်းမကောင်းကြက်ကြက်နဲ့ခွဲခြားသိပြပြီးကြည့်အဲ့ဒီပုံစံလိုပဲတတိကသူကသမထပိုင်းဖြစ်ခဲ့ရင်လည်းသမထနမိတ်အာယုံဘောကိုသူကလှမ်းပြီးတော့အာယုံယူပြီးတတိအာယုံယူပြီးတဲ့အာယုံကိုပညာကထွထွင်သိတယ်ဥပမာဝင်လေထွက်လေရှုတယ်ဆိုကြဆိုဝင်လေထွက်လေအာယုံပေါ်၌အမှတ်ရနေအောင်တတိကပြုပြင်ပေးတယ်သိသိပေးတယ်သိသိတတိကသိသိပေးလိုက်တဲ့ဒီဝင်လေထွက်လေအာယုံကိုပညာကဝင်လေပဲထွက်လေပဲလို့သိတယ်ဒါအရှင်းသိမမြင့်ပါဘူးဒါသမထပိုင်းနော်အဲဒီကနေတစ်ဆင့်နဲ့တစ်ဆင့်တက်လာလိုက်တာနောက်ဆုံးမိကိုရောင်ကနေအဖြူကနေပြီးတော့နောက်ဆုံးအလွန်ကြည်နေတော့ပါတယ်ပရိဘကနမိတ်စိုက်ပြီးပဲဆိုကြဆိုနော်အဲဒီမှာတတိကဒီပရိဘကနမိတ်အာယုံကိုထက်ခကသုံးတတ်တယ်ထက်ခကအမှတ်ရတယ်ပညာကဒီပရိဘကနမိတ်အာယုံကိုထွထွင်သိဒါကသမထပဲဝိပဿနာပိုင်းရောက်လာပြီဆိုလို့ရှိရင်တတိကဒီယုတ်တရားတွေကိုထက်ခသုံးတတ်တယ်သိသိတယ်ပညာကဒါယုတ်တရားပဲလို့ထွထွင်သိယုတ်တရားမှလည်းခွဲခြားပြီးပြောမယ်ဆိုရင်တတိကပထဝီဓာတ်ကိုထက်ခသိသိတယ်ပညာကပထဝီဓာတ်ကိုထက်ခထွထွင်သိတတိကအာဘောဓာတ်ကိုထက်ခသိသိပြီးတယ်ပညာကထွထွင်သိအဲ့ဒီပုံစံစနစ်ဖြင့်တတိနဲ့ပညာဟာလုပ်ငန်းခွင်မှာတွဲသွားကြပါတယ်အဲ့တော့တတိကအာယုံကိုသိသိပြီးတော့ပညာကထိုတတိသိသိပြီးတဲ့အာယုံကိုသိတယ်အဲ့တော့တတိကယုတ်တိနန္ဒီကိုသိသိပြီးရင်ပညာကထိုယုတ်နန္တို့ရဲ့ပရမတ္ထဓမ္မသဘာဝမှန်ကိုဟုတ်တိုင်းမှန်စွာထွထွင်သိတယ်တတိကထိုယုတ်နန္တရားတို့ရဲ့အကြောင်းတရားတွေကိုသိသိပြီးခဲ့ရင်လမ်းပြီးသိသိလိုက်ပြီဆိုရင်ပညာကထိုယုတ်နန္ကြောင့်သင်္ခါရထိုယုတ်နန္ဓမ္မသင်္ခါရတရားတို့ရဲ့အကြောင်းတရားတွေကိုထွထွင်သိအဲဒီကနေရှေ့တစ်ဆင့်တက်လိုက်တဲ့အခါကျတော့အကြောင်းတရားနေတကွာတော့ဒီယုတ်နန္ဒီကိုတတိကသိသိပြီးရင်ပညာကအကြောင်းတရားနေတကွာတော့ဒီယုတ်နန္ဒီကိုထွထွင်သိတယ်သိပြီးတဲ့အခါမှာဒီတတိကနေပြီးတော့အကြောင်းတရားနေတကွာတော့ထိုယုတ်နန္သင်္ခါရတရားတို့ရဲ့အနိစ္စအချင်းဟာကိုလှမ်းသိသိလိုက်ရင်ပညာကလည်းအနိစ္စအချင်းဟာကိုထွထွင်သိဒုက္ခအချင်းဟာကိုလှမ်းသိသိပြီးရင်ဒုက္ခအချင်းဟာကိုထွထွင်သိတယ်အနတ္တအချင်းဟာကိုသိသိရင်အနတ္တအချင်းဟာကိုထွထွင်သိတတိနဲ့ပညာတွဲသွားပါနော်အဲဒါကြောင့်ဦးဇင်းတို့ဒီဘုဇင်9ပါးထဲမှာတတိတံဘုဇင်ကိုပွားလိုက်ရင်ဓမ္မဝိဇ္ဇာခေါ်တဲ့ပညာတံဘုဇင်ကိုပါမတော်ဘူးလားပါတယ်ဤကကုသိုလ်တရားလို့စူးစမ်းဆင်ခြင်ဆုံးဖြတ်တယ်ဤကအကုသိုလ်တရားလို့စူးစမ်းဆင်ခြင်ဆုံးဖြတ်တယ်တတိယတရားအာယုဖြစ်တဲ့နန္တရားတွေကိုသိသိတဲ့အပိုင်းမှာယူပါယုံကိုအာယုယူပြီးဖြစ်ပေါ်နေတဲ့
အကောင်အုပ်စုယူပါယုံကအယုံပြုပြီးဖြစ်ပေါ်နေတဲ့မကောင်းအုပ်စုခေါ်တဲ့နော်ကုသိုလ်ဇောဝိသီအကုသိုလ်ဇောဝိသီတွေကိုသိသိနိုင်ခဲ့ရင်ဤကကုသိုလ်တရားဤကအကုသိုလ်တရားလို့ခွဲခြားသိပြပြီးမသိနိုင်ဘူးလားသိနိုင်သွားပြီအဲ့ဒီလိုခွဲခြားသိပြပြီးသိတာကဘာလဲဓမ္မဝိဇ္ဇာသံဃောစဉ်နော်ဤကဖြူစင်တဲ့တရားဤကမဉ္ဇဉ်တဲ့တရားဤကယုံညံ့တဲ့တရားဤကမောမြတ်တဲ့တရားဒီလိုခွဲခြားသိပြပြီးသိတာဓမ္မဝိဇ္ဇာသံဃောစဉ်အဲ့ဒီကနေရှင်းတစ်ဆင့်တက်လိုက်တော့ဒါကနာမရူပပရိစ္ဆေဒဉာဏ်ပိုင်းနဲ့အထူးသဖြင့်ဆိုင်ပါတယ်ပြည့်စရာပရိက္ခဉာဏ်ပိုင်းနဲ့လည်းဆိုင်ပါတယ်ရှင်းတစ်ဆင့်တက်လိုက်တဲ့အချိန်ခါမှာဘာဖြစ်လာလဲထိုတတိနဲ့သိသိထားတဲ့ကုသိုလ်ဇောအကုသိုလ်ဇောအဝိယဘာဖြစ်တဲ့ယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်းပြီးတော့ရှုအဲဒီရှုတဲ့အပိုင်းမှာအနိစ္စလို့ဒီသင်္ခါရတရားတွေကိုဖြစ်ပြီးပြတဲ့ကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့သိရင်ဆုံးဖြတ်ချက်ချတယ်ဖြစ်ချင်းပြချင်းဖြင့်အနိစ္စခံရတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့သိရင်ဆုံးဖြတ်ချက်ချတယ်မပြည့်စည်ပဲအခြေခံအခိုင်အမာနှစ်သာရအဖြစ်ဒီနေတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့သိရင်ဆုံးဖြတ်ချက်ချတယ်အဲဒီလိုသိရင်ဆုံးဖြတ်ချက်ချနိုင်တဲ့အပိုင်းကိုတော့ဝိပဿနာပိုင်းဒါလည်းဓမ္မဝိဇ္ဇာသံဃောစဉ်ပဲအဲဒီတဲ့အဆင့်မြင့်လိုက်တဲ့အချိန်ကမှအဖြစ်ကိုမကြည့်တော့ဘဲနဲ့နောက်ဆုံးအပြည့်တက်တက်ကြည့်မယ်အကြောင်းတရားနေတဲ့ကွာတော့ထိုယုံနာဓမ္မသင်္ခါရတရားတို့ရဲ့အပြည့်တက်တက်ကိုကြည့်ရကနေနောက်ဆုံးမဖြစ်မပြတ်တဲ့အသင်္ခရတအနိဒနိဗ္ဗာန်ကိုလှမ်းပြီးထိုးထွင်းသိပြီအဲ့ဒီအသင်္ခရတအနိဒနိဗ္ဗာန်ကိုထိုးထွင်းသိနေတာလေဓမ္မဝိဇ္ဇာသံဃောစဉ်ပဲနော်ဒါကြောင့်သူကသူ့အစဉ်နဲ့သူအစဉ်တန်တဖြည်းဖြည်းမြင့်မသွားဘူးလားမြင့်သွားတယ်တတိသံဃောစဉ်ဓမ္မဝိဇ္ဇာသံဃောစဉ်နောက်တစ်ခုဝရိယသံဃောစဉ်အတူတူပဲခုနကဝရိယဘိုးဝရိယဣန္ဒြေနဲ့အတူတူပဲဒီတတိသံဃောစဉ်နဲ့ဓမ္မဝိဇ္ဇာသံဃောစဉ်ဖြစ်ရဲ့အတွက်ဝရိယရဲ့အပိထောက်ပံ့မှုမလိုဘူးလားလိုအပ်တယ်ကျိုးစားအထုတ်ဘယ်လိုကျိုးစားတယ်လဲဥဒိကြခေပါမဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုငါမဖြစ်အောင်ကျိုးစားအထုတ်မယ်ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုငါပယ်နိုင်အောင်ကျိုးစားအထုတ်မယ်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုငါဖြစ်အောင်ကျိုးစားအထုတ်မယ်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေကိုစတဲ့ကိုတိုးပါအောင်ငါကျိုးစားအထုတ်မယ်ဆိုတဲ့ဒီဥဒိကြဖြင့်တတိယတရားအာယုံဖြစ်တဲ့ဒီကာယဝေဒနာစိတ်ဓာတ်ဓမ္မအမိရတဲ့တရားတွေကိုပဲအဖမှန်အထက်တဲ့ရှုပါသုံးသပ်ရပါတယ်နော်အဲဒီလိုရှုပါသုံးသပ်တဲ့နေရာမှာစိတ်ကနောက်ကိုဆုံးမသွားရဘူးကြက်တောင်လေးတစ်ခုကိုမိတုတ်လိုက်ရင်လိန်ပြီးတော့နောက်ကိုတွန့်သွားသလိုမိမိတို့ကတရားတစ်ခုကိုအားထုတ်ပြီးဆိုရင်အဲ့ဒီကြက်တောင်လေးနောက်ကိုတွန့်သွားသလိုစိတ်ဓာတ်တွေကတွန့်ဆုတ်သွားရမလားမတွန့်ဆုတ်ရဘူးဒီလိုဆိုရင်အိမ်ပြန်ရမလားမပြန်ရဘူးဟမ်ဒီကောင်မကြီးအဲ့ဒါစဉ်းစားကြနော်သူစိတ်ဓာတ်ကနောက်တွန့်သွားပြီဆိုလို့ရှိရင်တော့ရှေ့ဒီနိဗ္ဗာန်ရပါမလားမရနိုင်ဘူးနော်နောက်တစ်ခုတတိပြီးတော့ဓမ္မဝိဇ္ဇာဝိရိယနောက်တစ်ခုပီတိသံဃောစဉ်ပီတိလည်းဘုရားတရားတစ်ပါးအဖြစ်နဲ့ဘုရားဟောထားတယ်အဲ့ဒီပီတိကတော့ဇာနဲ့ရှင်တွဲနေတဲ့ပီတိလည်းရှိတယ်ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့ပီတိလည်းရှိတယ်လုပ်ငန်းခွင်တစ်ခုပေါ့ဇာပိုင်းပဲဖြစ်ဖြစ်ဝိပဿနာပိုင်းပဲဖြစ်ဖြစ်လုပ်ငန်းခွင်တစ်ခုလုပ်တဲ့အချိန်ကမှနှစ်သက်မှုကြည်နူးမှုမရှိဘူးအရသာပေါ်ပါမလားမပေါ်နိုင်ဘူးနှစ်သက်မှုကြည်နူးမှုလေးတစ်ခုခုရှိမှအရသာကပေါ်တယ်ဒါမှရှေ့ဆက်ပြီးလုပ်ငန်းကလုပ်ချင်တယ်အကယ်၍ဒီနှစ်သက်မှုကြည်နူးမှုမရှိခဲ့ရင်ဘာဝနာလုပ်ငန်းခွင်မှာစိတ်ကပြင်းချောက်တွေ့ဖြစ်နေတဲ့စိုးစိုးပြေးပြေးမရှိဘူးစိတ်ဓာတ်ကစိုးစိုးပြေးပြေးမရှိခဲ့လို့ရှိရင်ဒီနိဗ္ဗာန်ရနိုင်မလားမရနိုင်ဘူးဒါကြောင့်ဒီပီတိကလည်းသူကလိုအပ်တယ်သူ့အစဉ်နဲ့သူလိုအပ်တာပါနော်အဲဒီတော့ဝိပဿနာဘိုင်းမှာအထူးသဖြင့်ကတော့ပို့ပြီးလိုအပ်ပါတယ်ဝိပဿနာဘိုင်းမှာဝိပဿနာရှုရတာနဲ့ပတ်သက်ပြီးမိမိစိတ်ထဲမှာနှိမ့်ချမှုကဘာမှမတွေ့ဘူးတရားရှုရတာလည်းဘုရားရှုလို့လည်းမကောင်းပါဘူးထင်ရတော့ဘယ်လိုဖြစ်နေမှလည်းမသိပါဘူးထိုင်လို့လည်းမကောင်းဘူးစသည်ဖြင့်ဒီလိုတွေဖြစ်လာပြီအဲ့ဒီခါမှာပီတိဖြစ်သလားမဖြစ်တော့ပီတိမဖြစ်ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်တရားတိုးတက်ပါမလားမတိုးတက်နိုင်ဘူးဒါကြောင့်တောင်းကြောင်းလေးတွေပေါ့နော်တချို့ဒကမကြီးတွေကတော့ပြောကြပါတယ်သူတို့ကဒကမဖြစ်လို့ခွန်ကြီးကပြောတယ်လို့သဘောပေါက်နေပါတယ်တပည့်တို့ဒီတစ်ပါးကြောင့်လေးနေကျင်လိုက်တာဗျာတကယ်တမ်းတစ်ပါးကြောင့်နေကျင်နေဆိုရင်တော့ခွန်ကြီးကကဲယောက်ျားဖြစ်အောင်ကြိုးစားကြလို့ပြောလိုက်တော့အရှင်ဘုရားကမဖြစ်နိုင်တော့ပြောတာကိုတဲ့နော်တကယ်တမ်းယောက်ျားဖြစ်ပါပြီဆိုတော့အဲ့ဒီလိုကြောင်းမှနားနေမလားဟမ်
mà phía thế là phong gì cả rồi giờ này là tôi bảo bảo đấy thì cái này giờ giờ phía bị rồi là tôi ground chạy không không được mà tôi đó kết hả thế giờ tôi cả lâu ngang quên chắc cũng mà đi lo đó cho mà đi ra thì sẽ đi đi lên xí của tôi đấy đi đó cho nhưng mà bây giờ gì bây giờ đi có chỉ dành cho cô bao nhiêu anh thôi nhà ra đi phía của tôi đấy ấy đi lo mà đi mấy xí của rồi là đi ở cái bên đấy tiền gì ra về không nhận đi nhà mà đi ra thì thế chẳng nào cũng mấy xí đâu nó thế giờ đi hả mấy phần này vậy giờ gì rồi lại lo gì gì vậy nó được cũng phải bớt này bắt đầu đi phía là vì solo gì lâu ngang quên được cũng tâm ra phải mấy phía u bắt nó phải mấy phía lâu ngang quên được cũng gặp đi phía là vì solo gì phải phía là đấy thế đi nhẹ ít thôi thế bu cô bu đi alo chọn phải mà số nhà vào alo chỉ lên đáp bài này anh bạn nào bị vào cái mình có ai yêu bị rồi sang đi quan sát đi lại số chính cái mà tu sinh sinh bị đi đi phía cái gì ra anh thì số nhà vào nó sơ bây giờ cái này số cái gì ra anh thì số cái này số này cái gì ra anh thì bộ nó PD ba này đi ra này có quan sát đi lại chính cái mà sẽ đi cái gì nó bị rồi ít dần thôi đi vào cái tôi đã bị bắt này anh đi cái bao nhiêu cái này là chỉ lấy bao nhiêu Tadi ni masuk lagi dia cakap mak syuri bola bi jida di bola bi di jida mak bawa nasi kerja tenai tenai saja ni masuk kapi ini tu cakap malah tu nyane bidi di sedua bi pilih bar bidi di bola. Hari kan ni saya desain lagi dia cakap jaro jodi nani di bi jauh dia di tinggi nabi jauh dia ni lepas dia nani kau ni satu kau nak dah lekna itu dan dia bila wibat nak sudah bi ijan ni hari bo no hari cakap mak tu Paya apa macam ni oleh zani dah bidi deh, paya go nak apa macam, amma dah ni dah macam ni dah bidi deh, bapi lu paya hari dia deh, mana no, kurang tiga deh kah, paya go jinyo ni dah bidi deh, dia go jinyo ni dah bidi deh, paya hari dia deh ni pada bidi lu super tu tak kau ni ada, alun jinna ni dah bidi deh cila dapat, ini bidi deh kah, tu, pokok ni bang ya, tu pokok ni. Soal ini dia. Jadi, longan gue itu cuma di bidi hari itu, luar barang ni banyak itu, no? Okay, nanti aku kata le, bidi saya badri, go sih lulu ni ilah, tapi bidi ni sendiri ni. Sih ni ejam musilabi, sih buri bama masih go bule masih Kuri kale bapa bi sih kale ejam labi solusi, longan gue selalu kau ya, sih bi kata labi. Nanti aku pusing dia kapal, tamadi pusing. Kusik ni labi so tamadi ka lolo wan harapa, no? Tamada bayi mabel pipi, ubadna bayi mabel pipi. Kusik dia ka ijam masih buni deh. Lalu dia biang biang le, lalu dia kale nombor debuni biang ni deh buni ya deh. Ada mula. Hua biang le, hua dia kale debuni biang deh. Hua dia serap pasar. Di bare, aku nale bare, no? Ani hua dia agolong Ini hari kalau dua ni jadi deh, tidak mah punya. Jadi apuri itu mia ni deh bagu, ijamu jawab lah, mia yang tamari film lah, macam tu, tamara bayi malah tamari macam ni, wibadna bayi malah tamari ga macam ni. Apuri itu mah padri film tamari ga macam ni, no? Nanti aku tamari si malah ya dah budak, ni hotel mana jadi deh, mau ujar, nama sendiri di bos sendiri jadi ga film. Tamari mesin yang macam mana? Macam ni jambu. Tamari le, body enggak bosan dia kena barang mah bawa lah, pani le. Nanti aku kale, ubah nampu sih, tu tapi di ubah kagak. Tengkaru ubah kagak, tu tapi ini tak boleh. Tak ada misal ada sedikit, no? Ayung ni ayung ni berpipi. Ida ayung ni berpipi, nida ayung ni berpipi. Mimi alun ni cai ayung ni berpipi. Mana cai hoya ayung ni berpipi. Ayung ni masuk tiga lagi. Cingkam mimi esego. Allah mathan ini soal siapa. Allah mathan ini soal seraga. Aku tu dia macam. Allah ni dah menjadi muri le, macam. Sehingga Allah mani orang than ini tu ada, no? Ada tu bila ujian tengkara dia ribu. Yo nak jadi tengkara dia ni kau ni satu kau anda dah kena itu dah ni bila wibat nak sulah le, cingkam di tengkara dia ni apa nak jauh dah muri, bama masih dah.
ဒီသင်္ခါရတရားတွေအပေါ်၌နောက်ထပ်လိုလန်းတောင့်တမှုတွေလည်းမရှိဘူးဒီသင်္ခါရတရားတွေဒီလိုပြည့်စည်နေတဲ့အတွက်ကြောင့်သူတို့ကမပြည့်စည်အောင်ပြုလုပ်မယ်ဆိုတဲ့ကြောင့်ကြမှုတွေလည်းမရှိတော့ကြောင့်ကြပြည့်၍တောင့်တပြည့်၍နေတာထိုင်တာအဲ့ဒီမှာရှိလာတယ်ဒီသင်္ခါရတရားတွေကိုဥဒ္ဒတိမူနိုင်တယ်ဆိုပြီးဒါကတော့ဒီလိုဖော်ပြထားတယ်ဥဒ္ဒတိနောဆိုတဲ့စကားလုံးကိုပြည်တော်ဘုရားကြီးကတော့ဥဒ္ဒတိမူတယ်ဆိုပြီးဒီလိုဖော်ပြထားတယ်ဒီဥဒ္ဒတိမူတယ်ဆိုတာဘယ်လိုဟာလဲဥပမာလေးကတော့နည်းနည်းရိုင်းလို့တော့ရှိပြီလေအဓိပ္ပာယ်ပေါ်လွင်စေတဲ့အတွက်အခက်အခဲကပွင့်ထားလို့ဘုန်းကြီးတို့ကတော့ဟောမှာပဲနော်တက္ကသိုလ်မှာမျိုးသမီးတယောက်ရှိတယ်ဆိုကြပါစို့ဒီအင်ရှင်မကသူကအခြားယောက်ျားတွေနဲ့ဖော်ပြတတ်တဲ့အလေးကြီးရှိတယ်နောက်ဆုံးကိုယ်ပိုင်သိသွားပြီသိသွားလိုက်တဲ့အချိန်ကမှဒီယောက်ျားကဘာဖြစ်တယ်လဲဒီအင်ရှင်မကိုသူကစွန့်လွတ်လိုက်တယ်စွန့်လွတ်ပြီးတဲ့အချိန်ကနေစပြီးတော့နောက်ပိုင်းဒီအင်ရှင်မဒီတခြားပုဂ္ဂိုလ်တွေနဲ့ဘယ်လိုပင်ဖော်ပြတော့လဲစွန့်လွတ်လိုက်တဲ့ဒီယောက်ျားရဲ့တန်တမဒီအင်ရှင်မအပေါ်နဲ့သို့မဟုတ်ဒီအမျိုးသမီးအပေါ်နဲ့သူဟာလင်းလင်းရှုထားနိုင်တဲ့သဘောမရှိတော့ဘူးလားရှိသွားပြီအဲ့ဒီပုံစံလိုပဲဥဒ္ဒသိမှုတယ်ဆိုတာကဒီယုံနာကြောင့်သင်္ခါရတရားတွေနဲ့ပတ်သက်ပြီးနောက်ထပ်ကြောင့်တမှုကြောင့်ကြမှုတွေဘာမှမရှိဘူးလူဖြစ်ခြင်းနဲ့စိတ်ထားတွေနတ်ဖြစ်ခြင်းနဲ့စိတ်ထားတွေဒီမှာဖြစ်ခြင်းနဲ့စိတ်ထားတွေပေါ့နော်အဲ့ဒီစိတ်ထားတွေလုံးလုံးမရှိတော့ဘူးလုံးမရှိမှနောက်ထပ်ဖြစ်ရှင်နေသေးတယ်ဆိုရင်တော့ဒီနိဗ္ဗာန်ရောက်ပါမလားမရနိုင်လူနတ်ဖြစ်ခြင်းနတ်ဘဝရမယ်ဒါရတဲ့ကံကိုအထုခဲ့ပေါ့နော်ဒီမှာဖြစ်ခြင်းဒီမှာရောက်ကြောင်းကံတွေကိုအထုခဲ့ဒီမှာဘဝရမယ်လူလည်းမဖြစ်ခြင်းတော့ဘူးနတ်လည်းမဖြစ်ခြင်းတော့ဘူးမြောက်ဒီကောင်လည်းမဖြစ်ခြင်းတော့ဘူးဆိုရင်တော့လူဘနတ်ဘဝဒီမှာဘဝဒီမှာထွံ့မြောက်ရာဖြစ်တဲ့နိဗ္ဗာန်ကိုသာလူချင်းတဲ့စိတ်ဓာတ်ရှိလို့ကြိုးစားခဲ့ရင်မိမိလည်းပါရမီရလျော်စွာအောင်မြင်ခဲ့မယ်ဆိုရင်ထိုးခြင်းကမှာ30ဘုံမှာဝင်းလုံးကျွတ်လွတ်မသွားနိုင်ဘူးနော်လွတ်သွားနိုင်တယ်လွတ်သွားနိုင်တဲ့အတွက်ဒီလိုလွတ်နိုင်ရေးမှာဘာလုပ်ရမလဲဣဇဒဗိဒ္ဓနှစ်ဌာနမှာတည်ရှိနေတဲ့30ဘုံအတွင်းတည်ရှိနေတဲ့ယုံနာဓမ္မသင်္ခါရတရားမှန်သမျှအပေါ်နဲ့ကြောင့်ကြမှုတောင်းတမှုမရှိရဘူးဥဒ္ဒသိမူနိုင်တဲ့စိတ်ဓာတ်ရှိရမယ်နော်အကယ်၍သာဒီလိုဥဒ္ဒရိနာမူနိုင်မယ်ဆိုလို့ရှိရင်တကယ်ကြီးတွေလူမကြီးတွေအိမ်ပြန်ကြပါဦးမလားဟမ်ဥပက္ခထမ်းနိုင်သွားပြီသူ့ဟာသူဖြစ်ခြင်းဟာဖြစ်ပါစေတော့ဒါလည်းယုတ်တရားနန္တရားပဲမိမိလည်းယုတ်တရားနန္တရားပဲဒီယုတ်တရားနန္တရားတွေအကုန်လုံးဖြစ်ပြီးပြည့်နေတာပဲဘာမှလိုက်ပြီးကြောက်ကြစရာတောင်းတစရာမရှိဘူးဆိုတဲ့ဒီအဆင့်ကိုစိတ်ကအမြဲတမ်းရောက်နေဖို့လိုအပ်တယ်နော်အဲ့ဒါဟာနိဗ္ဗာန်ကိုရောက်စေတတ်တဲ့စွမ်းအင်တစ်ခုဖြစ်တယ်ဘောဓိခေါ်တဲ့မဉ္ဇဉ်ရဲ့အစိတ်ပဲအကြောင်းအင်္ဂါရဲ့တစ်ခုလည်းဖြစ်ပါတယ်ဥပ္ပခမထားနိုင်ဘူးမထားနိုင်ပါမထားနိုင်မို့ဟောဒီလိုဖြစ်နေမယ်ဆိုရင်ဒီနိဗ္ဗာန်ရပါမလားမရနိုင်ဘူးကဲနိဗ္ဗာန်ကိုလိုချင်တယ်မလိုချင်ဘူးလားမေးရင်ဒီဘကြီးတွေဒီမကြီးတွေဘယ်လိုဖြစ်မလဲဟမ်ကဲဥပ္ပခထားနိုင်တယ်မထားနိုင်ဘူးလားမေးရင်ရောအဲ့ဒီတော့အကြောင်းတရားရှိမှအကျိုးတရားကပေါ်မှာအကြောင်းတရားကိုမထူထောင်နိုင်ရင်ဒီအကျိုးတရားပေါ်လာပါမလားဘောနိဗ္ဗာန်ကိုအကျိုးလို့ဘုန်းကြီးပြောလို့ရင်မဟုတ်ဘူးနော်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့မဲ့ညာဘုံညာကတော့ဝိပဿနာဉာဏ်ကြောင့်ဖြစ်ရတယ်ဝိပဿနာဉာဏ်တွေကအစစ်စစ်ဥပနိဒေယတတ္တိနဲ့ကျေစုပြုပေးမှဒီမဲ့ညာကပေါ်မယ်မဲ့ညာဘုံညာပေါ်လာမှဒီအတ္တငရတအငြိမ့်တဲ့နိဗ္ဗာန်ကိုလှမ်းပြီးအာယုံယူနိုင်မှာဖြစ်နော်ကဲပေါင်းလိုက်တော့ဘုဇင်ဘယ်နှပါလဲ9ပါးတတိသံဘောဇဉ်ဓမ္မဥစ္စယသံဘောဇဉ်ဝိရိယသံဘောဇဉ်ပိဋိသံဘောဇဉ်ပါတိသံဘောဇဉ်သမာဓိသံဘောဇဉ်ဥပ္ပခသံဘောဇဉ်ပေါင်းလိုက်တော့9ပါးအဲ့ဒီဘုဇဉ်9ပါးကိုဘုရားရှင်ဒီကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိတော်မူတယ်တတ္တဝါတွေကိုလည်းကိုယ်တိုင်မျက်မှောက်ထွန်းဖောက်သိအောင်နိလန်စနစ်တွေကိုကြကြနနထွန်းကြောက်ပြတာဆွဆုံးမှပြီးတော်မူတယ်ဒါကြောင့်ဘုရားရှင်ရဲ့ပညာတော်သည်အလွန်ကြီးကျယ်မြင့်မြတ်တဲ့ပညာလို့မပြောနိုင်ဘူးလားပြောနိုင်ပါတယ်လောကမှာဥစ္စတော်သမ္မာသမ္ဗုဒ္ဓဘုရားရှင်ကလွှဲရင်ပေါ့ဒီလိုကြီးကျယ်မြင့်မြတ်တဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဘယ်နည်းများရာဇဝင်မှာကြားဘူးတည်းမရှိသေးပါဘူးနော်ဒါဥစ္စတော်မျက်မှောက်ခေရာဇဝင်ကိုပြောတာပါအတိတ်ဟိုကျင့်ကဝါလူသတ္တမကပွင့်တဲ့ဘုရားရှင်တွေကိုယူရပြီးပြောတာမဟုတ်ပါဘူးမျက်မှောက်ခေရာဇဝင်ကိုပြောလိုက်တာပါဒီတော့ဥစ္စတော်မိမိကိုယ်တိုင်သိတယ်လို့သာဝကတွေကိုလည်းသိအောင်ပေါ့ဒီလိုညွှန်ကြားပြတ်တာပေးတာဟာဥစ္စတော်ဘုရားတဆူပဲရှိပါတယ်ဒီလောက်ကြီးကျယ်တဲ့ဉာဏ်ပညာရှိနော်နောက်တစ်ခုကမဟာန္တေရိယာမေကိမဟာန္တာနိသမညာဖလာနိမဟာန္တံအဘိညာယောမဟာန္တံပရမတ္ထနိဗ္ဗာန်ပရိက္ခဏာတိတိမဟာပညာမဟာန္တေရိယာမေကိအရိယာမေတရား၄ပါးကြီးကျယ်မြင့်မြတ်တဲ့အရိယာမေတရား၄ပါးတို့ကို၎င်းအရိယာမေတရား၄ပါးဘာတွေလဲသောတာပတ္တိမေသက္ကတာဂမိမေ
anagami me arata me Mahandani Damina Falani Jijam Yimyade Damina Fala Amiyado Aria Po Leba Do Golagao Vodabadi Po Agadagami Po Anagami Po Arata Po no Mahanda Abinya Jijam Yimyade Abinyan Dia Do Golagao Abinyan Edivida Abinyan Sadi Pimpoli Abinyan Namio Sujava Logi Abinyan Adoki Anyane Bonyan Abinyan Chawbabo no Eri Abinyan had a longija mimia Abinyan the Abinyan go let Piachin the Totem Matibula see Ria Media Leva Vesida Navalo Piamaho Ria Pole Levalo Vehore Navalo Moho Didi Jaja Domba Sida Lule Moho Nava Sida Lule Moho Adija Dide Mimi Dide and then Davagarigola di Manyam Ria Manyan Leva Ria Punya Leva Yao, Nyajabia, Mapinamula, Pine. Dilosoy, Diria Menani, Ria Punyani Yasio, Badia Melomiro, the Libran Leva, no? Either the Libran Leva, KGB, Generally, Singamatama, Gran Leva, Bawiam, Ediba Leva, Bawiam, Iringava, Bungava, Bawiam, Buzakunabari, Bawiam. A little gentleman, Diria Meliva Mianemula, Yam. Ria Poliva Mianemula, Yam. A little jingle, a winny, a mumurilla, Miahanilla, Yahne, let it stand that divo Magamula, think on it, no? None of Mahanda Brahmata Nibana Brekanadi, Mahavinya, Mahanda, Jijam, Miato Brahmata Nibana, Brahmata Nibandia Romyajigo, Bregan, Nadi, Yampian Pancha Juda, Idijanoma Tojo, Mahavinya, mi. Hello, Jijam, Mimiade. Neighbor the other Miajigo, Yampian, Pancha, Yuda Dojo, Viagini, Mahabina, Alonjija, Binashiro, moved Boko Pipare. Maybe go a neighbor go Didlo, Lavagari go a neighbor and the Ojaja Biham, Mimi let the Drago let Ojaja Biham, so he did a Jija Mimia, Yamina, Shiomuna, the China, no? To the Diniama, Nene, Wududa, Litakura, Takataka, Yovare, no? Manabure Boguri, Poning Ebi, and Nelly of Jojin. Neighbor, as you sabo. Neighbor, you send a better be, Dagrama, Datam, Siam, Pongan Lukin, no? Eden a better video. Neighbor and a better be, you said he got really what up, Webjagero, Shiki Dunga Police, Rogi, Neighbor and a better be, Jansari, Rokamia Yiga Jabari. Ponila Kanakana, Yogugari, no? The sense of Gabo. The sense of Gazagaro, and these are guns of Yaya, the Yaguiragan in Janaya, the sense of Gava. Shiki Dunga. The guy, what shall you look for a book? Because the Galungara, what shall you call it? Which are you, Ama? Minion of Yaji is Rashiva. Minion of Yajiga. Sabi Nemara, Alunamajira. Again, they have Vaimana, Alunamajiro, Muvare. Tarinazra, Magadi was Rofiajiga. Sabi Johnny on him, Magabu, the God, though no Piosure, a Baimane, a madame, Johnjino Mure. Either Dennis Yangon that do, but Shamigani, Manny Lavi, Gonde, Koyongo, below needed, Shangon, the Uga, Rojitan Yola. Roji Vaduga, Quinton, Yarovia, the Vido, Yarotama, Nibane Badalo, Megon de Cook, Major, the Vido, Quimbido, Muga. It was Rogiga Bamisi, he called me the guy. Eddie Megongo, then the guy. Manima living Leah Masida, Rogigo, then maybe Blalo, Rogiga, Meji. The video living Leah Sida, Manima Sida, Rogigo, Gono maybe be Fiare. Maybe the Vindica said, below need the video system of the Womaja out there. This is Rogi Firago, the video got the Womaja, Sarah and the video good yoga of Fiare. He does Roya Bamisi, Dilosi. Don't near Dilolium, Gomula, Velule. Men and neighbor, Mia Devu, Nibaya on jail. Mabshi Lucian means Wajama Poku, living Leah Sida, Roidi, Shira Doma means the Womaja, Nafi led Wajama Poku, Tito. Diloja, Gomula. Men and neighbor, Mia Devu, Nibaya on jail. Nala neighbor, Mia Devu, Nibaya on Jim. Men and even Yabi, Nala even Yabi, so my don't hear this on me, Sunija, Magomula. Hanamala. Rajiga Dilo Mehi. Buffalo, that's another day cheated.
အများအပြည့်နားလည်နေကြတဲ့စကားလေးတစ်ခုရှိတယ်နိဗ္ဗာန်ဘယ်နှမျိုးရှိတယ်လို့မေးရင်လောလောကူကူပဲလို့ဖြေကြတယ်သာဥပါတိသေသနိဗ္ဗာန်အနုပါတိသေသနိဗ္ဗာန်ဆိုပြီးနှမျိုးရှိတယ်လို့ဒီလိုဖြေကြတယ်အဲ့ဒီသာဥပါတိသေသနိဗ္ဗာန်နဲ့အနုပါတိသေသနိဗ္ဗာန်ပေါ့နှမျိုးရှိတဲ့အချိန်ခါမှာသာဥပါတိသေသနိဗ္ဗာန်နဲ့အနုပါတိသေသနိဗ္ဗာန်ကိုတကယ်ပရမတ္ထနိဗ္ဗာန်နိဗ္ဗာန်ကိုအသင်္ကရတ္တနိဗ္ဗာန်လို့ဒီလိုလဲခေါ်ပါတယ်နော်ပရမတ္ထနိဗ္ဗာန်လို့ယူဆတဲ့တော်ကြီးများလည်းရှိကြပါတယ်သာဥပါတိသေသနိဗ္ဗာန်အနုပါတိသေသနိဗ္ဗာန်ကတခြားပရမတ္ထနိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့အသင်္ကရတ္တအငြိမ့်တဲ့နိဗ္ဗာန်ကတခြားလို့ဒီလိုယူဆတဲ့တော်ကြီးတွေလည်းရှိအဲ့ဒီအယူဆလေးနဲ့ပတ်သက်ပြီးဘုန်းကြီးကဒီညဘုသုတ္တလေးနည်းနည်းပြောနေတယ်နော်သာဥပါတိသေသနိဗ္ဗာန်ဆိုတာကကိလေသာတွေတော့ကုန်သွားတယ်ဒါပြင်းနဲ့ပြိဋိဘမဆံရသေးတဲ့အတွက်ခန္ဓာ၅ပါးကြံနေသေးတယ်အဲ့ဒီခန္ဓာ၅ပါးကြံနေသေးတဲ့အတွက်ကြောင့်သူ့ကိုသာဥပါတိသေသနိဗ္ဗာန်ဘာဖြစ်လို့လဲကိလေသာကုန်တဲ့ခန္ဓာအကျွမ်းကြံရှိသေးတယ်ဒါကိုစကလုံးတစ်မျိုးနဲ့လှည့်ပြောလိုက်တော့ကိလေသာပြိဋိဘဆိုပြီးဒီလိုလဲသုံးတယ်ထိုကိလေသာပြိဋိဘဒီဘယ်ချိန်ခါမှာဥဒ္ဒတော်မြတ်စွာဘုရားတူပဲကွက်ပြောကြစို့နော်ထိုကိလေသာပြိဋိဘဒီမြတ်စွာဘုရားတန်တမှာဘယ်ချိန်ခါမှာဖြစ်ခဲ့တဲ့မဟာတက္ကရိ103ခုနှစ်နော်ကဆုံလပြည့်နေ့မှာဗောဓိမန္တိုင်ဆိုတဲ့ထိုနေရာမှာဖြစ်ခဲ့မဟာဗောဓိပင်အောက်မှာပဲနော်ဒီတော့ဖြစ်တဲ့အချိန်ခါကာလမရှိဘူးလားရှိတယ်ဖြစ်တဲ့နေရာဒေသလည်းမရှိဘူးလားရှိတယ်သာဥပါတိသေသနိဗ္ဗာန်ကိလေသာကုန်သွားတယ်နော်ကိလေသာပြိဋိဘလို့လည်းခေါ်တယ်နောက်တစ်ခုအနုပါတိသေသနိဗ္ဗာန်ဝိဘကမ္မဇယုတ်တဲ့အကုန်လုံးအကျွင့်ကြမရှိချုပ်ငိမ့်သွားတယ်ဒါကိုခန္ဓာပြိဋိဘလို့လည်းခေါ်တယ်အဲဒီခန္ဓာပြိဋိဘကိုဘုရားရှင်ဘယ်မှာစံတယ်ကုသိနာယုံမှာဘယ်အချိန်ကမှစံတယ်သက်တော်80ပြည့်တဲ့အချိန်ခါဝါရောအဖြစ်45ဝါပြည့်တဲ့အချိန်ခါမှာကုသိနာယုံမန္တမင်းတို့ရဲ့အင်းကြီးဥယျာဉ်အတွက်မှာခန္ဓာပြိဋိဘစံတော်မူတယ်ဒီတော့ခန္ဓာပြိဋိဘစံရဒေသအတိအကျမရှိဘူးလားရှိတယ်စံတော်မူတဲ့အချိန်ခါကာလလည်းအတိအကျမရှိဘူးလားရှိနေတယ်ဒီတော့သာဥပါတိသေသနိဗ္ဗာန်အနုပါတိသေသနိဗ္ဗာန်မှာဖြစ်တဲ့အချိန်ခါကာလနဲ့ဖြစ်ရာဌာနဒေသအတိအကျမရှိဘူးလားရှိနေတယ်ဟောခုပရမတ္ထနိဗ္ဗာန်အဲဒီပရမတ္ထနိဗ္ဗာန်ကသူကနိစ္စသာဝရတရားဘယ်ချိန်ခါကမှစပြီးဖြစ်ခဲ့တယ်ဘယ်ချိန်ခါကျတော့မရှိဘူးဒီလိုဟာမဟုတ်အမြဲတမ်းရှိနေတယ်ဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့ပုဂ္ဂိုလ်တွေရှိသည်ဖြစ်စေမရှိသည်ဖြစ်စေနိစ္စသာဝရအဖြစ်အမြဲတမ်းရှိနေတယ်အဲဒီလိုရှိနေတဲ့နိဗ္ဗာန်ကိုပရမတ္ထနိဗ္ဗာန်ဆိုပြီးဒီလိုသုံးတယ်အသင်္ကတ္တနိဗ္ဗာန်လို့လဲအသင်္ကတ္တနိဗ္ဗာန်လို့လဲသုံးတယ်ဘာဖြစ်လို့လဲဆိုတော့နည်းနည်းလေးပြန်ပြီးနားရှင်းအောင်ပြောရမယ်ဘုရားတို့ကိလေသာကုန်တယ်ဘယ်ခါမှကုန်လဲအရိယာမဉ္ဇဉ်ရတဲ့အချိန်ခါမှာကုန်တယ်အရိယာမတရားဒီဘယ်ချိန်ခါမှာရတယ်လဲအသင်္ကတ္တအနိဒနိဗ္ဗာန်ကိုအရိယာမဉ္ဇဉ်ကလှမ်းပြီးအာယုံယူနိုင်တဲ့အချိန်ခါမှာအသင်္ကတ္တအနိဒနိဗ္ဗာန်ဤသို့မဟုတ်ပရမတ္ထနိဗ္ဗာန်ဤအာရမဏပြည့်စရာတတ္တိနဲ့ကျေစုပြုမှုအရှင်ဝါဒုကိုစက္ခံရတဲ့အတွက်ဒီအရိယာမဉ္ဇဉ်ကကိလေသာကိုပယ်တတ်တယ်ဒီလိုဆိုရင်ကိလေသာကုန်ခြင်းသည်အကျိုးမဟုတ်ဘူးလားအကျိုးဖြစ်နေတယ်ကိလေသာကုန်ခြင်းကအကျိုးဆိုလို့ရှိရင်အရိယာမတရားကအကြောင်းအရိယာမတရားရဲ့အာယုံဖြစ်တဲ့အသင်္ကတ္တနိဗ္ဗာန်ကလည်းအကြောင်းဘာအကြောင်းလဲလို့မေးတော့အာရမဏအကြောင်းတရားအရိယာနိဗ္ဗာန်ကနော်ဒီတော့အာရမဏအကြောင်းတရားအဖြစ်နဲ့ကျေစုပြုပေးလိုက်တဲ့အချိန်ခါကျမှအရိယာမတရားကကိလေသာကိုပယ်တယ်ဒီလိုဆိုရင်ကိလေသာပယ်ခြင်းသည်အကျိုးတရားမဖြစ်ဘူးလားဖြစ်နေတယ်အသင်္ကတ္တငြိမ့်တဲ့နိဗ္ဗာန်နဲ့အရိယာမတ်တို့ပေါင်းစုံလိုက်မှကိလေသာကုန်သွားတာဒါသူ့စင်းတဲ့သူပေါ့လေနော်သောတာပတ္တိမဉ္ဇဉ်မှာလည်းသောတာပတ္တိမဉ္ဇဉ်နဲ့တန်တဲ့ကိလေသာကုန်သွားတယ်ပေါ့သက္ကာရဂမိမဉ္ဇဉ်မှာလည်းသက္ကာရဂမိမဉ္ဇဉ်နဲ့တန်ត្រအနာဂမိမဉ္ဇဉ်မှာလည်းအနာဂမိမဉ္ဇဉ်နဲ့တန်ត្រအရတ္တမဉ္ဇဉ်မှာလည်းအရတ္တမဉ္ဇဉ်နဲ့တန်ត្រအစဉ်စဉ်ကိလေသာကုန်သွားတယ်ဒါကြောင့်ကိလေသာကုန်ခြင်းကအကျိုးဒါပေမဲ့အသင်္ကတ္တနိဗ္ဗာန်ဒီအကြောင်းလည်းမဟုတ်ဘူးအကျိုးလည်းမဟုတ်ဘူးသူကအသင်္ကတ္တမြည်သည့်အကြောင်းတစ်စုံတရားမှပြုပြင်လို့ဖြစ်ပေါ်လာရတဲ့တရားမျိုးမဟုတ်ဘူးသာဥပါတိသေသနိဗ္ဗာန်ကိလေသာကုန်ခြင်းဆိုတော့အကြောင်းတရားတွေပြုပြင်မှုမရှိဘူးလားရှိတယ်ဒီနေ့တရားအထုတ်နေတဲ့ပုဂ္ဂိုလ်တွေကြည့်ပေါ့သမာဓိဘိုင်းမှာသမာဓိတွေပထမထူထောင်ရတယ်ယုတ်တည်သိအောင်ကြိုးစားရတယ်နာနေသိအောင်ကြိုးစားရတယ်အကြောင်းတရားအကျိုးတရားတွေသိအောင်ကြိုးစားရတယ်အကြောင်းတရားနဲ့တကွဒီယုတ်နာနေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုရတယ်
အဲ့ဒီဝိပဿနာဉာဏ်ရဲ့ရင့်ကျက်လာတဲ့အချိန်ခါကျတော့မှဝိပဿနာဉာဏ်တို့ရဲ့အဆုံးမှာဘာဖြစ်မလဲပုဗ္ဗေခောသုတိမဓမ္မထိတိဉာဏံပစ္စာနိဗ္ဗာနိဉာဏံဟောသုတိမသုတ်တံမှာဘုရားဟောထားတယ်သုတိမခြေတသုတိမပုဗ္ဗေခောသုတိမဓမ္မထိတိဉာဏသင်္ခါရတရားတို့ဤအနိစ္စအချင်းရာဒုက္ခအချင်းရာအနတ္တအချင်းရာနှင့်ကောင်းစွာတည်နေသည့်ဓမ္မထိတိအမိယာသောဝိပဿနာဉာဏ်သည်ပုဗ္ဗေရှိ၌ဖြစ်၏နိဗ္ဗာန်နိဗ္ဗာန်တရားတော်များ၌ဉာဏ်အာယုပြုသောအဖြစ်ဖြစ်ပေါ်လာသောအရိယာမေဉာဏ်ဖြင့်ပစ္စာနောက်ကာလ၌ဖြစ်၏သင်္ခါရတရားတို့ရဲ့အနိစ္စအချင်းရာဒုက္ခအချင်းရာအနတ္တအချင်းရာနှင့်ကောင်းစွာတည်နေတဲ့ဝိပဿနာဉာဏ်ကအရှိကဖြစ်တယ်နိဗ္ဗာန်ကိုအာယုပြုသောအဖြစ်ဖြစ်ပေါ်လာတဲ့အရိယာမေဉာဏ်ကနောက်ကဖြစ်တယ်ဒါဘာပြောလို့ရလဲလို့မေးတော့ဒီသုတိမယဟန်တော်ကသုတိမပရပိုက်ဘွားကနေပြီးတော့သာသနာ့ဘောင်ဝင်လာတဲ့ပုဂ္ဂိုလ်သူကမဉ္ဇဉ်ရတဲ့ပုဂ္ဂိုလ်ယဟန်တော်ဖြစ်တဲ့ပုဂ္ဂိုလ်မှန်ခဲ့ရင်အဘိညာဉ်ရတယ်လို့သူကခံယူချက်ရှိတယ်။အဲဒီခံယူချက်ရှိနေတဲ့အတွက်ကြောင့်ဘုရားရှင်ကအရိယာမေတရားဒီအဘိညာဉ်ရဲ့အကျိုးဆက်မဟုတ်ဘူးဝိပဿနာဉာဏ်ရဲ့အကျိုးဆက်တာဖြစ်တယ်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှသာပေါ်လာတာအဘိညာဉ်ရဲ့အဆုံးမှပေါ်လာတဲ့တရားမျိုးမဟုတ်ဘူးဆိုပြီးဒီလိုဟောထားဟောထားလိုက်တဲ့အတွက်ကြောင့်ဥစဉ်တို့အရိယာမတရားရရှိရဲ့အတွက်ခြေပိုင်းမှာဝိပဿနာဉာဏ်นี่ရှိဖို့လိုသလားမလိုဘူးလားလိုတယ်ဝိပဿနာဉာဏ်တွေကအစစ်စစ်ဥပါနိတ္တတတ္တိနဲ့ကျေစုပြုပေးလိုက်မှအရိယာမတရားပေါ်လာမယ်ပေါ်လာတဲ့ချိန်ကမှဒီအရိယာမတရားကဘာကိုအာရုံယူမလဲလို့မေးတော့ဘုရားကဝိပဿနာဉာဏ်တွေကသင်္ခါရတရားတို့ရဲ့ဖြစ်မှုပြက်မှုသို့မဟုတ်သင်္ခါရတရားတို့ရဲ့အပြက်ကိုအာရုံယူတယ်သို့မဟုတ်အနိစ္စအချင်းဟာဒုက္ခအချင်းဟာအနတ္တအချင်းဟာကိုအာရုံယူနေတယ်အရိယာမတရားကြတော့ထိုပြက်နေတဲ့သင်္ခါရတရားတွေရဲ့အကုန်ဆုံးရာဖြစ်တဲ့အသင်္ခါရတအနိဒနိဗ္ဗာန်ကိုထမ်းပြီးတော့အာယုံယူတယ်အဲဒီလိုအာယုံယူလိုက်တဲ့အချိန်ခါကြတော့မှဒီအရိယာမဉ္ဇဉ်ကကိလေသာကိုပယ်လိုက်ဒီတော့ကိလေသာကုန်ခြင်းမှာအကြောင်းတရားရှိသလားမရှိဘူးလားရှိနေတယ်အသင်္ခါရတအနိဒနိဗ္ဗာန်ကြတော့အကြောင်းရှိသလားမရှိဘူးသူကနိစ္စထာဝရအမြဲတမ်းဖြစ်နေတဲ့တည်နေတဲ့သဘာဝတစ်ခုပဲနော်မပြည့်စည်ဘူးအမြဲတည်နေတဲ့သဘာဝနောက်တစ်ခုခန္ဓာပရိနိဗ္ဗာန်ဘယ်ခါမှစံတယ်ကိလေသာတွေကုန်သွားပြီအဲ့ဒါတည်းမှရောက်လို့ကိလေသာတွေအလုံးကုန်ပြီဆိုလို့ရှိရင်ပရိနိဗ္ဗာန်စံပြီဆိုကြပါစို့ဒီနေ့ပရိနိဗ္ဗာန်စံတဲ့ဒီနေ့ပရိနိဗ္ဗာန်နဲ့သုတိရဲ့နောက်ဆွေမှာနောက်ထပ်ယုတ်တိဏ္ဍီဖြစ်သေးသလားမဖြစ်တော့အဲ့ဒီလိုယုတ်တိဏ္ဍီမဖြစ်ခြင်းဒီဘာကြောင့်မဖြစ်တယ်လဲအကြောင်းမရှိဘူးလားအကြောင်းရှိတယ်ဘာဖြစ်လို့လဲအရိယာမေတရားကအဝိဇ္ဇာတနာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကိုအကျွမ်းမဲ့ပယ်တတ်လိုက်တဲ့အတွက်ကြောင့်တနည်းပြောရင်တော့အဝိဇ္ဇာတနာဥပါဒလို့ဥဆောင်နေတဲ့ကိလေသာတရားတွေကိုအကျွမ်းမဲ့ပယ်တတ်လိုက်တဲ့အတွက်ကြောင့်ကံဒီလေမျိုးစိကုန်သွားတယ်မျိုးစိအပ်သွားဘုမသစ္စီလေးတစ်စိမီးရှို့လိုက်အစွန်တဲ့အစိတ်ဓာတ်တွေခန်းချောက်သွားတယ်ခန်းချောက်သွားပြီဆိုလို့ရှိရင်ဒီသစ္စီမှာနောက်ထပ်အပင်ကိုဖြစ်စေနိုင်တဲ့စွမ်းအင်တွေကုန်မသွားဘူးလားကုန်သွားတယ်အဲ့ဒီအတိုင်းပဲဥစ္စာတို့ကိလေသာအစွန်တဲ့အစိတ်ဓာတ်ရှိမှကံတွေကအကျိုးပေးနိုင်တယ်ခုအရတ္တမေကကိလေသာအစွန်တဲ့အစိတ်ဓာတ်မှန်သမျှကိုအကျွမ်းမဲ့အကုန်လုံးပယ်တတ်ပလိုက်ပယ်တတ်လိုက်တဲ့အတွက်ကံဒီဟာနောက်ထပ်အကျိုးပေးနိုင်ပြီလားမပေးတော့အကျိုးမပေးတဲ့အတွက်ယုံနာခန္ဓာရင်ပြိနိဗ္ဗာန်သုတိရဲ့နောက်ဆွေမှာဖြစ်သေးသလားမဖြစ်တော့ဘူးအဲ့ဒီလိုမဖြစ်တာကိုခန္ဓာပြိနိဗ္ဗာန်လို့လည်းခေါ်တယ်အနုပါတိတေတနိဗ္ဗာန်လို့လည်းခေါ်ပါတယ်နောက်တစ်ဖန်မဖြစ်တော့ချုပ်ချင်းဖြင့်ချုပ်ချင်းမှုပဲအဲ့ဒီချုပ်ချင်းမှုမှာအကြောင်းမရှိဘူးလားရှိနေတယ်ဒါပေမဲ့အသင်္ခတအနိဒနိဗ္ဗာန်ကအကြောင်းရှိသလားမရှိဘူးဘာဖြစ်လို့လဲအသင်္ခတနော်သင်္ခတနဲ့အသင်္ခတနှစ်မျိုးပဲသင်္ခတဆိုတာကအကြောင်းတရားတွေပေါင်းစုပြီးပြုပြင်မှဖြစ်ပေါ်လာရတဲ့တရားအသင်္ခတဆိုတာကအကြောင်းတရားဘယ်အကြောင်းတရားမှပြုပြင်လို့ဖြစ်ပေါ်လာရတဲ့တရားမျိုးမဟုတ်ဘူးနိစ္စထာဝရအမြဲတည်နေတဲ့တရားတစ်ခုဒီလိုဆိုရင်ခုပြောခဲ့တဲ့စကားတွေကိုကောက်ချက်ချက်လိုက်တော့သာဥပါတိတေတနိဗ္ဗာန်လို့ခေါ်ဆိုတဲ့ကိရိတာကုန်ခြင်းအနုပါတိတေတနိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့ခန္ဓာကုန်ဆုံးခြင်းဒါကအကျိုးတရားအသင်္ခတအနိဒနိဗ္ဗာန်ကအကြောင်းတရားမဖြစ်ဘူးလားဖြစ်နေအကျိုးနိဗ္ဗာန်နဲ့အကြောင်းနိဗ္ဗာန်ဒီလိုကြွားချတယ်အဲဒီလိုကြွားချနေတဲ့အခါကျတော့တချို့သာဝကတွေကအဲ့ဒီအသင်္ခတအနိဒနိဗ္ဗာန်အကြောင်းကိုပြောမယ်ဆိုရင်နားမလည်နိုင်ဘူးနားမလည်နေတဲ့ပုဂ္ဂိုလ်တွေကအထူးသဖြင့်တော့ပုထုဇဉ်တွေများကြပါတယ်
အဲ့ဒီတော့နားမလည်နဲ့နိုင်တဲ့အတွက်တချို့နေရာမှာဘုရားရှင်ကရာဂခေယောဒေါသခေယောမောဟခေယောနိဗ္ဗာန်စသည်ဖြင့်ရာဂဒေါသမောဟကုန်ခြင်းကိုနိဗ္ဗာန်ဆိုပြီးဒီလိုဟောလိုက်အဲ့ဒီလိုဟောကြားချက်ကိုတက္ကရာမြတ်ကဖြစ်ဆိုပြီးတော့ဘယ်လိုဖွင့်လဲရာဂကုံကြောင်းဒေါသကုံကြောင်းမောဟကုံကြောင်းဖြစ်တဲ့တရားဒီနိဗ္ဗာန်လို့ဒီလိုဘုရားဆိုတဲ့အကြောင်းဖွင့်ထားတယ်သောကမတက္ကကြီးတွေဒီဥပ္ပဇ္ဇစကားလေးတွေတစ်ခါတလေသုံးပါတယ်သမင်းချက်တယ်သမင်းဆိုတာကကြက်ပြီးသားကိုသမင်းခေါ်တာဆံကိုသမင်းခေါ်တာမဟုတ်ဘူးကြက်ပြီးသားသမင်းကိုထပ်ချက်နေဖို့လိုသေးလားမလိုဘူးဒါပြည့်နဲ့သမင်းချက်တယ်လို့မသုံးဘူးလားသုံးတယ်အဲ့ဒီအတိုင်းပဲတခါတလေတင်စားပြီးစကားလေးတွေကသုံးရတယ်ပုဂ္ဂိုလ်နားလည်အောင်ပြောလိုက်တာပဲအဲ့ဒီတော့ဦးဇင်းတို့ဒီနေရာမှာလည်းဒီတိုင်းပဲအသင်္ကရတအငိမ့်တနိဗ္ဗာန်အကြောင်းကိုပုထုဇဉ်သမ္မာပုထုဇဉ်တွေကနားမလည်နိုင်တော့ထိုပုဂ္ဂိုလ်တွေနဲ့ပတ်သက်လို့ဘုရားရှင်ကတခါတလေပရိယေအဖြစ်ပရိယာယေနဆိုပြီးသက္ကရာမြတ်ကလည်းဖွင့်ထားပါတယ်ပရိယေအဖြစ်ပရိယေတစ်မျိုးနဲ့သူတို့နားလည်အောင်အာရဂဒေါသမောဟအကုန်ကြီးနေကိလေနိဗ္ဗာန်ပဲခန္ဓာ၅ပါးချုပ်ငြိမ်းခြင်းဒီနိဗ္ဗာန်ပဲစသည်ဒီလိုဟောပေးလိုက်တယ်အဲဒီလိုဟောပေးလိုက်မှတချို့ကသဘောကျမယ်နားလည်မယ်လက်တွေ့ကျင့်မယ်ကျင့်လိုက်တဲ့အခါကျတော့သူဒီအသင်္ကရတအငိမ့်တနိဗ္ဗာန်ကိုလည်းသူသိသွားလိမ့်မယ်ဒီဥဒိချက်နဲ့ဘုရားရှင်ဟောတာပါဆိုပြီးသူတော်ကြီးတွေကရှင်းကြပါတယ်နော်ပြီးတော့ဒီရှင်းလင်းချက်အရာနိဗ္ဗာန်ဘယ်နှမျိုးရှိလဲ2မျိုးပေါ့အကြောင်းနိဗ္ဗာန်နဲ့အကျိုးနိဗ္ဗာန်ခုဒီနေရာမှာဘုရားရှင်သိတာကအကြောင်းနိဗ္ဗာန်လည်းဘုရားရှင်သိတော်မူပါတယ်အကျိုးနိဗ္ဗာန်ကိုလည်းသိတော်မူတယ်မိမိသာသိသည်မဟုတ်ဘာဝကတွေကိုလည်းသိရှိအောင်ညွှန်ကြားပြတာဆိုဆုံးမှပြီးတော်မူတယ်အဲ့ဒီနိဗ္ဗာန်မျိုးကိုညွှန်ကြားပြတာနိုင်တဲ့ပုဂ္ဂိုလ်ဒီလိုဦးဇင်းတို့မျက်မှောက်ခင်ရာဇဝင်မှာရှိသလားမရှိပါဘူးဦးဇင်းတို့ဘုရားရှင်ကလွဲလို့မရှိသေးဘူးဒါကြောင့်ဘုရားရှင်ဒီမဟာတံပရမတ္ထနိဗ္ဗာန်ပရိက္ခဏာတိမဟာပညာအလွန်ကြီးကျယ်မြင့်မြတ်တဲ့ပရမတ္ထနိဗ္ဗာန်တရားတော်မြတ်ကြီးကိုဉာဏ်ဖြင့်ပိုင်းခြားယူတော်မူတတ်တယ်ပိုင်းခြားယူပြီးတဲ့အခါသာဝကတွေကိုလည်းဉာဏ်ဖြင့်ပိုင်းခြားယူနိုင်အောင်ထိုးထွင်းသိအောင်ဟောကြားပြတာဆုဆုံးမှပြီးတော်မူတတ်တယ်ဒါကြောင့်မဟာပညာကြီးကျယ်မြင့်မြတ်တဲ့ပညာရှိသူတော်ကောင်းဖြစ်တော်မူပါပြီတဲ့အဲဒီလိုပညာရှိသူတော်ကောင်းဖြစ်အောင်ဘာလုပ်ခဲ့တယ်လဲနည်းနည်းဇာတ်ကြောင်းလေးပြန်ဆက်ကြည့်အောင်ဘာလုပ်ခဲ့တယ်လဲအတိတ်တုန်းကနော်ပညာရှိသူတော်ကောင်းတွေနဲ့တွေ့တဲ့အချိန်ခါယတိယဟန်တွေနဲ့တွေ့တဲ့အချိန်ခါရှင်းပြကုသိုလ်တရားဆိုတာကဘာလဲအကုသိုလ်တရားဆိုတာကဘာလဲဘယ်တရားကအပြစ်ရှိတယ်လဲဘယ်တရားကအပြစ်မရှိဘူးလဲဘယ်တရားကိုလိုက်နာပြုကျင့်ရမှာလဲဘယ်တရားကိုရှောင်ကျင့်ရမှာလဲစသဖြင့်မေးခဲ့အဲဒီလိုမေးပြီးတော့လိုက်နာပြုကျင့်ခဲ့ဒီကအကုသိုလ်လို့သိရင်ရှောင်လိုက်တယ်ဒီကကုသိုလ်လို့သိရင်လိုက်နာပြုကျင့်ဒီကယုံဉာဏ်တဲ့တရားလို့သိတယ်အပြစ်ရှိတဲ့တရားလို့သိတယ်ရှောင်ကျင့်တယ်ဒီကအကျိုးရှိတဲ့တရားကောင်းသင်ကျဲတဲ့တရားလို့မွန်မြတ်တဲ့တရားလို့သိရင်လိုက်နာပြုကျင့်တယ်အဲဒီလိုပြုကျင့်ခဲ့တဲ့အတွက်ဘုရားရှင်မှာအလွန်ဉာဏ်ပညာကြီးမားတော်မူတယ်ဘုရားရှင်ရဲ့ဒီကြီးမားတော်မူတဲ့ဉာဏ်ပညာမျိုးမိမိတို့ရဲ့တဏ္ဍာမှာလဲရှိတည်ရှိခြင်းနဲ့ဆိုရင်ပေါ့တနည်းအားဖြင့်တော့ဘုရားရှင်လောက်မကြည့်တော့ပေါ့နော်အရိယာမဉာဏ်ဘုံဉာဏ်အထိကြီးကျယ်မြင့်မြတ်တဲ့ဉာဏ်ပညာကိုလိုလားတောင့်တကြတယ်ဆိုရင်ဤကအကုသိုလ်လို့သိရင်ဒီအကုသိုလ်ကိုရှောင်ဖို့ဤကကုသိုလ်လို့သိရင်ဒီကုသိုလ်တွေကိုလိုက်နာပြုကျင့်ဖို့မိမိတို့လည်းမလိုဘူးလားလိုအပ်တယ်ဒါအတူရမယ်ထုံးလေးပဲနော်ကဲဉာဏ်ပညာကြီးမားခြင်းလို့ရှိရင်ကုသိုလ်အကုသိုလ်ကိုခွဲခြားသိရမယ်အကုသိုလ်ကိုရှောင်နိုင်ရမယ်ကုသိုလ်ကိုလိုက်နာပြုကျင့်နိုင်ရမယ်ကဲနောက်တစ်ခုဘုရားရှင်မှာမဟာပညာကြီးကျယ်မြင့်မြတ်တဲ့ပညာသာရှိတယ်ဆိုတော့မဟုတ်သေးဘူးပုထုပညာအလွန်ကြီးမားဒုတဲ့ကြီးမားတဲ့ပညာလည်းရှိဟာဒီလေပုထုနာနာခန္တေတို့ညာနာဗောဓိတိပုထုပညာစသဖြင့်ပုံစံတူပဲဟောထားပါတယ်နော်ဖွင့်ဆိုထားတယ်ခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးကတချို့သတ္တဝါတွေမှာခန္ဓာတစ်ပါးပဲရှိတချို့သတ္တဝါတွေမှာခန္ဓာ၄ပါးရှိတချို့သတ္တဝါတွေမှာခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးထဲမှာလည်းတချို့ကပဲအိန္ဒြေချွတ်တယ်ပဲတချို့မှမျက်စိမပါဘူးတချို့မှနားမပါဘူးစသဖြင့်ဘုရားရှင်အကုန်လုံးသိအဲ့ဒီလိုခန္ဓာအမျိုးမျိုးတွေကိုခွဲခြားစိတ်ဖြာပြီးသိတော်မူတတ်တဲ့ဉာဏ်ဘုရားရှင်မှာရှိတယ်အဲ့ဒီပညာကိုပုထုပညာမြေကြီးဒုပမာအလွန်ကြီးကျယ်တဲ့ပညာဆိုပြီးဒီလိုသုံးထားတယ်ဘာကြောင့်ဦးဇင်းတို့နည်းနည်းလေးနိုင်ချိန်နေအောင်နမူနာလေးတစ်ခုတော့ပြောမယ်ပေါ့ဦးဇင်းတို့ဒီစက်ကြောလာလဟာပြင်းထဲမှာလေတူထဲမှာတည်နေတယ်ဒါဘုရားရှင်ဟောခဲ့သိပ္ပံပညာကစံတရှားဖွေတွေ့ရှိတာမကြသေးပါဘူးနော်အဲ့လေတူထဲမှာတည်ခဲ့တဲ့အခါဒီလေတူထဲတည်နေတဲ့ဒီစက်ကြောလာကြီးတစ်ခုကဘာကြီးတစ်ခုဒီတစ်ခုတည်းလားဆိုတော့မဟုတ်ဘူးအနန္တစက်ကြောလာစัจ java လာပေါင်းများစွာရှိတယ်လို့ဟောခဲ့တယ်စัจ java လာတစ်ခုတစ်ခုမှလည်းသူ့ဆိုင်ရာနေလနက္ခတရားတွေရှိတယ်လို့ဟောခဲ့တယ်နေရများစွာရှိတယ်
လတွေလည်းများစွာရှိဘယ်မှာများစွာရှိလဲစัจ java လာတစ်ခုမှတော့မဆိုလိုသေးပါဘူးစัจ java လာပုံများစွာမှာနော်ဒါပြည့်နဲ့တချို့ကဘာတွေမှာအနန္တလို့ဘုရားကဟောထားတော့အဲ့တော့ဒီစัจ java လာတစ်ခုပြက်ပြီဆိုရင်ပတ်ဝန်းကျင်စัจ java လာ1000တိုက်1000အထိတော့ဒါကုသပြီးလောင်သွားတယ်ပြက်သွားတာပဲနော်အဲ့ဒီပုံစံစနစ်မျိုးနဲ့တခြားစัจ java လာတွေမှာလည်းသူ့စัจ java လာတိုက်1000ဆိုတာရှိတယ်တခုပြက်ခဲ့ရင်တခြားစัจ java လာတွေလည်းပြက်သွားတာပဲအဲ့ဒီပုံစံစနစ်အဖြစ်သူတို့သုတေသနပြုလိုက်တဲ့အချိန်ခါမှာဒီနေ့တချို့ကဘာတွေမှာတဲ့တချို့စัจ java လာတွေမှာနေတွေ2ဆင်း3ဆင်းစသည်ဖြင့်တွေ့နေရပြီဆိုပြီးဒီလိုသူတို့ပြောနေကြတယ်ဘုရားဟောဒေသနာမှားလားမှန်လားသိမှန်တယ်နော်ဒါဒီနေ့မှသိပ္ပံပညာကနည်းနည်းပါးပါးလိုက်စမ်းသပ်လို့ရတာပါဥစဉ်တို့ဘုရားရှင်ဒီအလုံးသိတယ်အဲ့ဒီမှာလဲခန္ဓာဘယ်လောက်ရှိတယ်အကုန်လုံးသိတယ်အနန္တစัจ java လာမှာတည်ရှိနေတဲ့တရားအလုံးတန်တမှာခန္ဓာတွေဘယ်လောက်ရှိတယ်အလုံးသိပုထုနာနာဓာတုပုထုနာနာအာယရဏေတုပုထုနာနာပရိစ္ဆာသမုပ္ပါဒေတုဓာတ်အမျိုးမျိုးကိုဘုရားရှင်သိတော်မူတယ်အာယရဏအမျိုးမျိုးကိုသိတော်မူတယ်ပရိစ္ဆာသမုပ္ပါအမျိုးမျိုးကိုလည်းဘုရားရှင်သိတော်မူတယ်သိသည့်အတိုင်းလဲသာဝကတွေကိုဘယ်ပုံဘယ်ပန်းဗဏိလအဖြစ်ကြည်ကြံကြုတ်ကိုပွားများအထောက်အမယ်ဆိုတဲ့နိစ္စနိတွေကိုညွှန်ကြားပြတတ်ပြီးပြီးတော်မူပါတယ်ပြီးတော်မူတဲ့အတိုင်းကျင့်လို့ဒီခန္ဓာရဏဓာတ်သစ္စာဆိုတဲ့ခန္ဓာရဏဓာတ်ပရိစ္ဆာသမုပ္ပါဆိုတဲ့သဘောတရားတွေကိုထွန်းထွန်းသိတဲ့သာဝကတွေလည်းမရှိဘူးလားရှိကြတယ်နောက်တစ်ခုပုထုနာနာသုံးညတာမနုပါလဗ္ဗေတုပုထုနာနာအထေတုဓမ္မေတုနိရောဓိတုပฏิဘာနေတုပฏิနာမိတာ၄ပါးပေါ့နော်အတ္တပရိသမိတာဓမ္မပရိသမိတာနိရောဓိပရိသမိတာပရိဘာနာပရိသမိတာဆိုတဲ့ပရိသမိတာ၄ပါးရှိတယ်အကြောင်းတရားတွေကိုလည်းဘုရားရှင်ဟုတ်တဲ့မှန်စွာသိတယ်အကျိုးတရားတွေကိုလည်းဟုတ်တဲ့မှန်စွာသိတယ်ရရေးလို့ခေါ်ဆိုအပ်တဲ့နော်ဝကြအသုံးအနှုတ်အဖွဲ့အစည်းတွေလည်းဘုရားရှင်အကုန်လုံးသိတယ်အဲ့ဒီအတ္တဓမ္မနိရောဓိခေါ်တဲ့ဒီပရိသမိတာ၃ပါးကိုလည်းတစ်ဖန်ပြန်ပြီးတော့ဘုရားရှင်ထိုးထွင်းသိတယ်သိတဲ့အတိုင်းဒီပရိသမိတာဉာဏ်ရရှိအောင်ဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ကြည်ကြံကြုတ်ကိုပွားများအထောက်အမဲ့ဆိုတဲ့နိစ္စနိတွေကိုလည်းသာဝကတွေကိုညွှန်ကြားပြတာဆုံးမှပြီးတော်မူပါတယ်နော်နောက်တစ်ခုပုထုနာနာတိလေခန္တီတုပုထုနာနာသမာဓိပညာဝိမု ക്തി ညာနာတဏ္ဍခန္တီတုပုထုနာနာဌာနာဌာနေတုပုထုနာနာဝိဟာရသမာပတ္တိတုပုထုနာနာအရိယသစ္စေတုပုထုနာနာတတိပဋ္ဌာနေတုသမပရဏေတုဣတိပါတိတုဣန္ဒြိယတုပလေတုပုဇ္ဇင်ကေတုပုထုနာနာအရိယမေကေတုသမညာဖလေတုအပညာတုပုထုဇနာသာဒရဏေဓမ္မေသမတိကမ္မပရမတ္တိနိဗ္ဗာန်ဉာဏပုတ္တိတိပုထုပညာပုံစံတူပဲနော်ဘုရားရှင်ကဘယ်လောက်သိတယ်ဒီလက်ခန္ဓာသမာဓိခန္ဓာပညာခန္ဓာဝိမု ക്തി ခန္ဓာဝိမု ക്തി ဉာဏ်နဲ့တတ်တဲ့ခန္ဓာခေါ်တဲ့ဂုဏ်ကျေးဇူးတွေလည်းသိတယ်သမဘာအမျိုးမျိုးကိုလည်းသိတော်မူတယ်ဌာနကောသလအကြောင်းဟုတ်သည်မဟုတ်သည်ဆိုတဲ့သဘောတရားတွေကိုလည်းဘုရားရှင်ပုံစံတူသိတော်မူပါတယ်ဒီလောကပြောခဲ့တဲ့အတိုင်းပဲဒီသတိကဘာကြောင့်ချိုရတယ်သိတယ်ဒီသတိကဘာကြောင့်ဖွင့်ရတယ်သိတယ်ဒီသတိကဘာကြောင့်ရှင်းရတယ်သိတယ်ဒီသစ်ပင်ကဘာကြောင့်သူ့ထွက်ရတယ်သိတယ်ဘာကြောင့်သိရတယ်ဘာကြောင့်နီးရတယ်ဘာကြောင့်ဝါရတယ်အလုံးသိဘယ်တတ်သဘာဝတွေလွန်ကဲနေလို့ဒီလိုဖြစ်နေတယ်ဆိုတာဘုရားရှင်အကုန်လုံးသိတော်မူတယ်နော်သမဘအမျိုးမျိုးကိုလည်းဘုရားရှင်ကြွကျင်တော်မူတယ်အရိယသစ္စာ၄ပါးမှလည်းကြွကျင်တော်မူတယ်သတိပဋ္ဌာန်၄ပါးသမပဋ္ဌာန်၄ပါးဣတိပ၄ပါးဣန္ဒြေ၅ပါးဘုံ၅ပါးဘုဇင်9ပါးအရိယမဂ်ခင်7ပါးမဂ်ခင်7ပါးကမပြောခဲ့မိသေးကျမ်းသွားတယ်နော်မဂ်ခင်7ပါးကိုလည်းဘုရားရှင်ထိုးထွင်းသိတော်မူတယ်မဂ်ခင်ဘယ်နှပါးရှိလဲ7ပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိပေါင်းလိုက်တော့ဘယ်နှပါးလဲ7ပါးသမ္မာဒိဋ္ဌိဆိုတာကဘာလဲဒုက္ခသစ္စာသိတဲ့ဉာဏ်သမုဒယသစ္စာသိတဲ့ဉာဏ်နိရောဓသစ္စာသိတဲ့ဉာဏ်မဂ္ဂသစ္စာသိတဲ့ဉာဏ်အဲ့ဒီဉာဏ်ဒီပါလဲသမ္မာဒိဋ္ဌိနိဗ္ဗာန်ကိုလိုချင်ဒီသမ္မာဒိဋ္ဌိနဲ့ပြည့်စုံရမလားမပြည့်စုံရဘူးလားပြည့်စုံရဒီလိုဆိုရင်ဒုက္ခသစ္စာအမိရတဲ့ခန္ဓာ၅ပါးကိုသိရမလားမသိရဘူးလားသိရမယ်သမုဒယသစ္စာအမိရနေတဲ့ဉာဏ်ကျက်ပရိစ္ဆာသမုပ္ပါသဘောတရားတွေကိုသိရမလားမသိရဘူးလားသိရမယ်ထိုဒုက္ခသမုဒယနှမျိုးတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့အတ္တကရဏအငြိမ့်တဲ့နိဗ္ဗာန်ကိုသိရမလားမသိရဘူးလားသိရမယ်ထိုအတ္တကရဏအငြိမ့်တဲ့နိဗ္ဗာန်တို့ရောက်ကြောင်းဖြစ်တဲ့မဂ္ဂင်7ပါးအကျင့်မြတ်တရားတွေကိုလည်းသိရမလားမသိရဘူးလားသိရမယ်အဲ့ဒီသမ္မာဒိဋ္ဌိဉာဏ်ရှိရမယ်ဒီတော့ဒီနေ့ခေတ်ကနိဗ္ဗာန်တော့ကိုယ်ကလိုချင်တယ်ဒါပေမဲ့ဒုက္ခသစ္စာအမြင်ရနေတဲ့ခန္ဓာ၅ပါးသိတဲ့ဉာဏ်ကလည်းမရှိဘူးအတိတ်နာကကိုမရှိကောင်းပါဘူးဆိုတဲ့ဘုံသိမှုကိုလက်ခံထားတဲ့အတွက်ကြောင့်
ကြောင့်ကျိုးဆက်ပရိစ္ဆာသမုပ္ပါလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာကိုသိတဲ့ဉာဏ်လည်းမရှိဘူးဒါပေမဲ့နိဗ္ဗာန်ကတော့မရကြဘူးလားရနေကြတယ်သူကတရားဟောတဲ့ညီမညီကတော့နည်းနည်းတိုင်းထားရအောင်နော်သမ္မာသင်္ကပ္ပဒီသမ္မာသင်္ကပ္ပကတော့သမထပိုင်းဥပဒနာပိုင်းနှစ်ပိုင်းလုံးပါပဲဒါပေမဲ့ဒီနေရာမှာဘုရားရှင်ကပညာမဲ့ခင်နဲ့တွဲဟောထားတယ်ဒုက္ခသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကသမ္မာဒိဋ္ဌိဒုက္ခသစ္စာအာယုံဘောသို့စိတ်ကိုရှုရှုတင်ပေးနေတဲ့သဘောကသမ္မာသင်္ကပ္ပနော်သမုဒိယသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကသမ္မာဒိဋ္ဌိသမုဒိယသစ္စာအာယုံဘောသို့စိတ်ကိုရှုရှုတင်ပေးနေတဲ့သဘောလေးကသမ္မာသင်္ကပ္ပနိရောဓသစ္စာကိုထွင်းဖောက်သိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိနိရောဓသစ္စာအာယုံဘောသို့စိတ်ကိုရှုရှုတင်ပေးတဲ့သဘောကသမ္မာသင်္ကပ္ပမေဃသစ္စာကိုထိုးထွင်းသိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိမေဃသစ္စာအာယုံဘောသို့စိတ်ကိုရှုရှုတင်ပေးနေတဲ့သဘောကသမ္မာသင်္ကပ္ပတွဲနေတယ်နော်သမထဘိမှာလည်းသမာဓိနမိတ်တစ်ခုပါအခုအာနာပါနပရိပတ်ကနမိတ်ဆိုကြပါစို့အာနာပါနပရိပတ်ကနမိတ်ကိုထိုးထွင်းသိနေတာကဒါနသမ္မာဒိဋ္ဌိအာနာပါနပရိပတ်ကနမိတ်အာယုံဘောသို့စိတ်ကိုရှုရှုတင်ပေးနေတဲ့သဘောလေးကသမ္မာသင်္ကပ္ပပဲသူလည်းဝိတ္တပဲအတူတူပဲနော်တရားကိုအဲ့ဒီသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပနောက်တစ်ခုသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသီလမဲ့ခင်၃ပါးဒါကနားလည်ပြီးသားတွေပဲနော်ဒီတော့နိဗ္ဗာန်လိုချင်လို့ရှိရင်သီလမဲ့ခင်၃ပါးနဲ့လည်းပြည့်စုံအောင်ကျင့်ရမလားမကျင့်ရဘူးလားကျင့်ရမယ်သမ္မာဝါယမသမ္မာတတိသမ္မာသမာဓိသမာဓိမဲ့ခင်၃ပါးနိဗ္ဗာန်လိုချင်လို့ရှိရင်ဒီသမာဓိမဲ့ခင်၃ပါးနဲ့လည်းပြည့်စုံအောင်ကျင့်ရမလားမကျင့်ရဘူးလားကျင့်ရမယ်ဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အပြင်ကျင့်ရမယ်ဆိုတဲ့ကျင့်နည်းစနစ်တွေကိုလည်းဘုရားရှင်တိတိကျကျညွှန်ကြားပြတာဆွဆုံးမှထားတော်မူပါတယ်သမထဘိမှာကမ္မထ40ဟောထားတယ်ဝိပဿနာဘိရောက်တော့ယုတ်ကမ္မထနာကမ္မထဆိုပြီးကမ္မထ2မျိုးဟောထားတယ်ထိုယုတ်ကမ္မထနာကမ္မထဆိုတဲ့တရားတွေကိုအနိစ္စဒုက္ခအကြောင်းတရားရှာဖွေပြီးအကြောင်းတရားနေတဲ့ကထိုယုတ်နာတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုပွားသုံးသပ်ခဲ့ရင်ထိုနေရာမှာဝိပဿနာဉာဏ်နဲ့ရှင်းတွဲနေတဲ့သမ္မာဒိဋ္ဌိဉာဏ်တွေပေါ်လာမယ်ဝိပဿနာသမ္မာဒိဋ္ဌိဉာဏ်တွေပေါ်လာမယ်ထိုဝိပဿနာသမ္မာဒိဋ္ဌိဉာဏ်နဲ့ရှင်းတွဲပြီးတော့ထိုသင်္ခါရတရားတို့ရဲ့အနိစ္စအချင်းရာဒုက္ခအချင်းရာသို့မဟုတ်အနတ္တအချင်းရာမှာကောင်းစွာတည်နေတဲ့သမ္မာသမာဓိတစ်ခုလည်းပေါ်လာမယ်ထိုသမ္မာသမာဓိကလောကီသမ္မာသမာဓိပါနော်အဲ့ဒီသမ္မာသမာဓိနဲ့ရှင်းတွဲနေတဲ့